ကျေးဇူးတော်ရှင်ပြည်မျိုးဝေဇောရယတဲအင်းဓမ္မရိတ်တာဆရာတော်ဘုရားကြီးဥတီတိဓမ္မ3ရက်5လ2016စင်ကာပူနိုင်ငံဒေါ်တန်နာညွန့်အိမ်၌ဟောကြားတော်မူခဲ့သောရုပ်ဇာတိနာမ်ဇာတိတရားတော်သူကဘုပဲကြီးလိုနဲ့လဲစားတယ်လို့ဖြစ်တယ်။ရိုးရိုးနားနဲ့နားတော်ရင်လကားပဲပုံမဟောတာအလေးပဲမရှိဘူး။ဒါအောင်ဒီတရားကိုပုံမဟော။ဒါဆိုယောဂီတွေမသိလို့လားဆိုတော့တိပိသာ။တိပိသာတွေကိုမသိတာ။အခုတရားလဲလို့တမီးတို့အကောင်လုံးကျင့်နေကြတာ။တရားတွေကပေါ်နေတာပေါ်တာကိုမသိဘူး။ပေါ်တာနဲ့မိမိနဲ့လိုက်ပေါင်းလို့တရားလဲရှာတာမှားပေါ့။တရားသူသိရင်လွယ်လွယ်ဘုံနဲ့မသိတော့ခက်ခဲ့တယ်။အောင်းလွယ်လွယ်လေးဘုံဘုံလို့ဓာတ်ရိုက်ပြယူတယ်စိတ်တွေကဓာတ်ရိုက်ထုတ်ပြတယ်။အခုအဲ့ဒီတရားကနည်းနည်းတယ်ခက်ခဲတယ်တိမ်မွေးတယ်ဘုံဘုံတပြည့်တည်းဆိုတော့120ကျော်ရရတယ်။ဒီတရားကိုမျက်နာဘုံဘုံပြဟောပါဆိုဟောပြတယ်။သူကမယုံဘူး။တခါနာရင်တညာထွက်တယ်တခါနာရင်တညာထွက်တယ်ဆယ်ခါညာနာရင်ဆယ်ညာထွက်တယ်စံဒီမှာလို့လေဒီအဲ့ဒီတရားနေပေါက်သွားတာသူတဝါလေးမှာ24နဲ့သားလေးမှာအဲ့မှာသူ့ကိုတေချာဟောလိုက်တော့အဲ့မှာရုပ်ခွင်းကနေပေါက်သွားတယ်နာမည်ကြတော့ဘာမှမဟုတ်တော့ရပ်သွားဟောသူရုပ်ခွင်းနဲ့ကြာမယ်ဆိုပြီးတော့ဟောရုပ်ခွင်းနဲ့ပဲသူစံဒီမှာမဟာဗလိနေနဲ့ချိန်ဝရဏကိုရုပ်ခွင်းနဲ့နင်းပြောက်ဒီအကွက်ပဲအဲ့တော့ခုဟောမှာလေအဲ့ဒီတရားပဲဟောဟောဒီမှာနာနာရအောင်လို့ဘုံဘုံမမောနာဘူးမှာလဲဘယ်တော့မှမဟုတ်ဘူးနော်ဒါလေးလေးစားစားနဲ့ဒီတရားကဘုံဘုံတို့ဒီဖတ်ဖတ်ထားတာမှတ်ထားတာမဟုတ်ဘူးဘုံဘုံပေါ်သူတွေဘယ်သူမှဇာတိမှတော့မဟုတ်နိုင်ဘူးဇာတိမှဟောရုပ်ခွဲရဟောတယ်ဘုံဘုံတို့အတိတ်ကမဟုတ်ပြနေတာအခုဇာတိမှတကူဘယ်လိုကြည့်ကြည့်သူဒီနေရာမှာသူရုပ်ခန္ဓာဇာတိနဲ့သူပေါ်မှာဘာမင်းလဲသူအတိတ်နဲ့ပြစ္ဆုတ်ပံကိုထောက်ပေါ်တယ်ပြစ္ဆုတ်ပံနဲ့အတိတ်နဲ့သူထောက်မှာဟောတယ်ဒါဒီပေါ်သွားတယ်။အဲဒီတော့ဒီတရားကိုနာဖို့ဥစားလဲဘယ်လိုနားမြူးနဲ့နားရမလဲဆိုတော့ဒီမရင်းနဲ့မရင်းနဲ့စားမရင်းနဲ့ဘယ်တော့မှမရင်းနဲ့ဘုံဘုံတရားတွေဖတ်အဲ့လိုရင်းနေမင်းတို့ညာမရဘူး။ဘုံပေါ်နေရင်လည်းညာပေါက်မှရတယ်ဒီအဲ့ဒီရေးတာလည်းဒါဆိုရင်တိတ်ခွေထဲမှာနားလိုက်ရတယ်ဘုံဘုံဟောစရာမလို့စောင့်ကြည့်နဲ့မရင်းနဲ့မမှတ်နဲ့ဘုံညာနဲ့မှတ်အောင်ညာနဲ့ကြည့်အောင်ညာနဲ့ကြည့်ရတယ်လို့ဒီစာရီပါလေမလုံတော့ဘုံဘုံချင်းမာလေးတို့ဒီလာပြီးတော့အသာဖမ်းရမှာဘုံဘုံကြိုက်ဘုံဘုံတိတ်ခွေတွေအခုထွက်တယ်သူတို့ခုတ်ဖမ်းရတာဘေးရတယ်ကပ်ဖမ်းတာဘုံဘုံချင်းမလုံနဲ့မရမကြိုက်လည်းမကြိုက်အဲ့ဒီစာရီတွေနဲ့အဲ့လိုလာရတယ်ဘယ်တော့မှဘုံဘုံတော့ဖမ်းလို့မရအဲ့ပြီးမှလာကူးရင်ကူးတယ်ကူးယူရရဒီလိုကောင်းနေတော့ယူရတာညာမှာပါတော့စာတရားသိပြီးတော့မှတ်ဖို့ပဲသူအာရုံရှိနေဘုံဟောနေတဲ့တရားရဲ့ဉာဏ်ယူဆကိုနားပြီးတော့မပေါက်နိုင်ဘူး။ဘုံကဟောရင်းနဲ့နားရင်းနဲ့ဉာဏ်ပေါက်သွားတယ်လို့ရှင်။နော်။အဲ့လိုမှမှန်တယ်။ဦးဇင်းလေးကဘူရင်ကြည့်တယ်မင်းတဘာပေါက်သွားရင်ဒီမှာရှိတဲ့ဒီပုံကိုယ်တွေကိုမထိမ့်သိမ့်နိုင်နဲ့ပါဝင်မရ။အမင်းကလည်းဒီလေးချာချာလေးဉာဏ်နဲ့စင်ရင်လုံးနာဘုံဘုံတရားတွေညံတရားတွေအမှတ်တဲ့တရားမဟုတ်ဘူးဒီတရားဘာဟောတယ်ဘယ်လိုလဲဘယ်သဘောလဲဆိုတော့ကြည့်ရအောင်အဲ့တော့ဒီတရားနာဖို့ဥစ္စာကိုနာနည်းရှိတယ်အဲ့ဒီနာနည်းကိုဘုံဘုံသုတ်တံတုံဟောပေးမယ်အဲ့ဒီသုတ်တံမှာအဲ့ဒီမိခလေးနာတယ်လို့နာပါဒါသုတ်တံဘုံဘုံဟောပေးသွားမယ်တေချာလောက်ချတာလောက်ချတာတေချာချာကိုဘောပါမမိန်ကလေးတယောက်ကဘုရားတရားဟောတာကိုနာသွားပုံလေးအဲ့ဒါလို့နာမှလည်းပဲအခုဟောမယ့်တရားရတာဟောဟောရင်အဲ့ဒီဇာလန်းလေးတဟုတ်ကိုအမြဲဟောပြရတယ်အဲ့ဒီမိန်ကလေးနာသလိုနာတော့အောင်လို့မိမိတို့လူတွေဒါမှဓာရကြီးပြရင်ဓာရကြီးပြမှတ်မှာပဲလိုက်ကြည့်မှာပဲဟုတ်တယ်မလားဟုတ်ပါတယ်မဟုတ်ဘူးလားမဟုတ်ပါဘူးဒီလိုဘုံဘုံမလို့ရှင်ညာနဲ့တွေးခေါ်ပြီးတော့ဟုတ်ပြီဖြစ်နိုင်ပြီမဖြစ်နိုင်
စဉ္ညာသုံးသပ်ပြီးတော့မှနားတဲ့တရားတန်ဖိုးရှိတယ်။ဘုံဘုံပြောတာယုံကြည်ပြီးတော့ဟုတ်တယ်ဒါမှန်တယ်အဲ့ဒီလိုကတော့တရားများသူညာနဲ့စီစစ်ရမှာလေဟုတ်လားမဟုတ်လားစီစစ်ပြီးတော့ဝေဖန်ပြီးတော့နားမရအဲ့ဒီတော့ဘုံဘုံပြောပြမယ်သုတ်တန်တတော်ငါဘာလဲဆိုတော့ရကန်းနဲ့မှလေးပေါ့ရကန်းနဲ့မှလေးမြတ်စွာဘုရားမနေ့အာရုံကျင်းတော့တပ်ပြီးညွတ်တညာနဲ့ဆင်ញင်တယ်ဘာလို့ချွတ်အောင်လဲဆိုတော့ဆင်ញင်လိုက်တဲ့အခါကျတော့သူ့ရဲ့ညာတော်ထဲမှာဒီတောရော်တရော်ကရကန်းတယ်မလေးအာရုံနဲ့တော့တွေ့ဟောဒီခလေးမလေးကဘာလဲကြည့်လို့ရကန်းတယ်မလေးဒီသူ့ရော်မှနေပြီးတော့ဒီညရော်မှသွားပြီးတော့ရကန်းရဲ့ဟောဒီရကန်းတယ်မလေးကငါသွားပြီးတော့တရားပြနေဘာဖြစ်မလဲဆိုဟောသူကယနေ့သောတပန်ဖြစ်နိုင်တယ်သောတပတိမှာသောတပတိကိုရမယ်ရပြီးတော့အဲ့ဒီမနဲ့မှာပဲသူဟာသူ့ရဲ့ခန္ဓာကချုပ်ရလိမ့်မယ်တရားလိမ့်မယ်အဲ့ဒီတော့မှာသွားပြီးတော့ပြမှာပဲဒီတရားရသွားပြီးတော့သူတရားနဲ့ဖြေသွားတယ်အပဲလေးလွတ်တယ်ဆိုတော့နတ်ဆော်ပြအဲ့ဒီရောကြောက်အဲ့ဒီရွာတွေရလဲရွာနေရောကြားမှာအဲ့ဒီရွာလဲဘယ်လိုဟာဘုရားကြွလာလဲဆိုတော့ဝင်းမြောက်ဝင်းသားလေးနဲ့တခါလဲသူအားချင်းမဲ့တိန်ဝါတလုံးတို့တနည်းတစ်ပြည့်တို့တကယ်တည်းတို့နတ်ပါလေထိုးရတော့ဘာရှိမှာဘုရားကြွလာတယ်ဘုရားအမျိုးကြီးပြကြီးတတိရှင်တကြရှင်မင်းဒိရင်နေမှာကူးွယ်တယ်ဘုရားအခုဒုတော်ရလာတာဒုဟုတာဘာလို့လဲသူကောင်းပြူတာပဲသူတည်းအကျွတ်တန်းတော့ဝင်ကြမှာသူဝင်သားနဲ့ဒီဘာတွေကလာပြီးတော့ဘာလဲအကြည့်ကျမန်းတကြီးထိုးထိုးပြီးတော့အဲ့မှာထိုးလိုက်ပြီးတော့မြတ်စွာဘုရားကိုပြင်းနဲ့ထားတော့မြတ်စွာဘုရားတက်ပြီးတရားဟောဒါနာလေဒီလာလေဟောနေသူဟောနေတာကဘာလို့ချွတ်ကျင်လို့လဲဆိုတော့အဲ့ဒီရကန်းသမားလေးချွတ်ကျင်လို့စောင့်ပြီးတော့ဒါနာတရားဒီလာတရားတွေဟောပြီးရကန်းသမားလေးရတယ်ဘာလို့လဲဆိုတော့သူ့ရွာကနေပြီးတော့တခြားရွာမှာသွားပြီးတော့သူကရကန်းရဲ့အဲ့တော့သူ့အဖေနဲ့သူ့အဖေညံ့နေတဲ့အမေကမရှိဘူးအဖေမဟုတ်ဆိုးဘူးညံ့နေတော့အဖေကအရင်အဲ့ဒီရွာကိုသွားရကန်းရဲ့ဆော့ဆော့တောက်သူကအိမ်မှာထမင်းနေပါလေချက်ချက်ပြုတ်ပြီးတော့သူ့အဖေစားဖို့သူစားဖို့ဒီပါခွက်တဲ့ဆိုတော့တောင်းပြီးတော့ပြီးတော့အဲ့ဒီတော့မှသူကရကန်းရုံဝင်သွားတယ်သူတရော်သွားတယ်သွားပြီးတော့မှအဲ့မှာသူ့အဖေနဲ့စောသေးရင်သူ့အဖေနဲ့ဝိုင်းရက်ရကန်းအဲနေပြီးရင်တော့သူတို့သားဘာနဲ့အောင်ထမင်းစားစားပြီးတနေ့ကုန်အဲ့ဒီရကန်းရက်ကြတယ်ညနေမိုးချုပ်ရင်ပြန်တယ်ဒါသူတို့ရဲ့အလုပ်တစ်ခုလုပ်နေကြအဲ့ဒီကြတော့ဘုရားကလည်းကလေးဆောင်တို့တရားဟောတယ်။ဘုရားတဲ့ကြီးကလည်းဒီတကလည်းမန္တမှာပြည့်။အဲ့ဒါသူကလည်းရကန်းသမားလေးကခနောင်းလေးကခမင်းကျဲဟင်းကျဲတဲ့ပြီးတော့အဲ့ဒါ။အော်ဘုရားဆိုတာကြွလာတယ်ပြောတယ်။ငါဘုရားဆိုတာဖူးဖူးရဲ့ရှိအောင်ဖူးဖူးမှာပဲဆိုပြီးတော့အဲ့ဒီမန္တထမပြည့်နေတဲ့လူတွေရဲ့အပြင်ဘက်မန္တပြင်ဘက်ကခနောင်းလေးချချပြီးတော့သူဘုရားကိုရှိခိုးရှိခိုးပြီးတော့ဘုရားတရားကိုနားနေတော့အခြေခံမှာဘုရားတရားတွေရက်ပြီးတော့နှံ့မိလိုက်။အိုးနောက်ဆုံးကလာတဲ့ဒကမလေးရဲ့သင်ပေကလာတယ်လို့အဲ့တော့အဲ့ဒါကဘာလို့မေးမှမသိဘူးအဲ့တော့မှလှည့်ကြည့်လိုက်တော့နောက်ဆုံးကရကန်းသမားလေးကိုလူတိုင်းကသိတယ်ဟောခုရောက်မှရကန်းရက်တဲ့သားဖာနေအောင်ကိုပဲရွာလေတိဒီပဲရွာလေတိညနေ60တရာတိတယ်ဒီကလေးမနေနဲ့သူ့ကိုပြောဩရကန်းသမားလေးပြောတာပဲအဲ့တော့ဘုရားခြေသမီးကြီးတဲ့ဘယ်ကလာသလိုမပြီးသူ့မဖြေဘူးအဲ့ဒီကလူတွေကအဲ့ဖြေလိုက်လေနေကိုမေးနေတာသူ့မဖြေဘူးစဉ်းစားဘုရားလူတွေကလည်းပွက်စီပွက်စီပေါ့လေကိုကြီးကဘုရားမေးတာဖြေလိုက်ပေါ့အိမ်ကလာတယ်ဘယ်ကလာလဲမေးအိမ်ကလာတာပဲအဖေမလေးကမဖြေဘူးလေစဉ်းစားတယ်လူတွေကအော်အော်နဲ့ဘေးနားလူတွေကဖြစ်ပါလေဒီကောင်မလေးကဘာလို့တားလဲဘုရားကိုဒီတော့တကူးကြီးတဲ့ဘုရားကမေးတာတော့မှဒီမောင်လေးပို့ကြုံကြောင်းဟောလေဒီလူဖြစ်ရမလားဆိုလို့ဒေါသတွေဖြစ်တဲ့အချိန်မှာအဲ့ဒီတော့မှရကန်းသမားလေးကထားထားပြီးတော့ဖြေတယ်ဘယ်လိုဖြေလဲဆိုတော့ခြေသမီးဘယ်ကလာလဲလို့ထပ်မေးလိုက်တော့တပြီးတော့မှဘေကလာမှာမသိပါဘူးဗျာလို့ဖြေလိုက်။ဒါကဘေးကလူတွေကစူသွားတာဗော။စူပွက်သွားတာ။ဒီကောင်လေးကကြည့်ရင်ဖေကဘယ်လိုပြောတာလဲ
ไอ้งั้นล่ะเดี๋ยวมาပြောมันได้เบิกหลานมาไม่ดีดิกุมารเนี่ยอยู่บ่อบ่อชาดาดาพญายิไม่ยิมีดาเนาะมากระบอกกระชาပြောได้กุมารนี่เบี้ยโอ้โอ้เนี่ยบ่ดิหลุนเนี่ยตะกาเลยดิกุมารนี่ว่ายิပြောจักสู่จักดีสกาอ่ะพญาเนี่ยดิยักษ์กั้นเนี่ยมาเลยไม่ติดดิสกาปุถุชนนี่ไม่ติดจักเออนอกตะกาฉิตะบีเนี่ยมาพญาเบิกหลานเลยมีดอမတည်ဘူးလို့ဖြေတယ်တဲ့ဘယ်ကိုသွားအောင်မလို့လဲတဲ့အခုမေးတယ်အခုလေဘယ်သွားမလဲဖြေလိုက်လေထဖြေလိုက်လေထပြီးတော့သူကဖြေပြန်တယ်တပြည့်တော်မှဘယ်ကိုသွားမှန်းလဲမသိပါဘူးခင်ဗျာဟာလူတွေကပုံစိုးပုံတော့ဒီကောင်လေးနဲ့အိမ်ကလာတာလည်းအိမ်လည်းလာတယ်လို့မဖြေဘယ်သွားမလဲဟိုဘက်ရောရကန်းသွားရမယ်လို့လည်းမဖြေမတည်ဘူးလို့ပြောကြဒီကောင်လေးယူမြန်နေလားဘယ်ရလူထားတဲ့ဒေါသတွေဖြစ်ကြတယ်ဒါဖယားနဲ့ရကန်းတဲ့မှာပဲသိတယ်ဒီစကားတွေပုထုဇဉ်လည်းလုံးဝမသိကြဘူးဒီဟောက်ကွက်မိကွက်တွေอ่ะအဲ့ဒီတော့မှနောက်တစ်ခါချစ်သမီးတဲ့ဘုနာဖယားဘယ်ကလာလဲဆိုတာမေးတာမသိဘူးဘယ်ဟူသွားမလဲဆိုတာမေးတာမသိဘူးမသိလို့လားလို့မေးတယ်တကယ်မသိလို့လားလို့မေးတယ်သိပါတယ်ဖယားထားပြီဗျာအဲ့တော့ဘေးရလူတွေဟဲ့ဘေးကလာလူမေးတော့လည်းမသိဘူးလေဘယ်ဘူသွားမလဲဆိုတော့မသိဘူးလေမသိလို့လားမေးပြန်တော့သိပြန်တယ်ဒီကောင်ကဘာတွေဖြေးနေတာလဲဘေးရလူတွေကမစဉ်းစားတတ်တော့ဘာလို့မစဉ်းစားတော့ဖြစ်နေရှင်းသပြီးငါဘေးကလာလည်းမသိဘူးဘယ်ဘူသွားမလဲမသိဘူးမသိလို့လားဆိုတော့မေးတော့သိတယ်တကယ်သိတယ်လားရှင်းသပြီးဆိုတော့မသိပါဘူးဘေးရလို့ထပ်ပြန်တယ်တရားနာတဲ့ပရိသတ်ကြီးကအကုန်ဇဝေဇောဖြစ်သွားဒီစကားဘာလို့မှလည်းမသိဘူးဖြစ်ကုန်ရောဟုတ်ဖြစ်ကုန်တော့ဘုရားနဲ့ဒီကိုလေးနဲ့ပါရမီထူးတာဟုတ်ဒီကလေးမလေးကဘုရားနဲ့ဒီကောင်ကမလေးနဲ့သိတယ်ဒီစကားအဲနောက်ကျတော့လူတွေကလည်းအိုးအိုးနဲ့ဘာကဘောက်ဥစားကလေးဒီကောင်ကလေးပြောတာဘာတွေလဲဘုရားမိတော်လည်းသေချာမပြေဘူးစူးနေတော့ဘုရားကသိတယ်အဲ့ဒါမှအသင်းပရိသတ်တို့တဲ့အလုံးချင်းချင်းနေရစတော့ငြိမ့်တော့ကဲချက်တပိထာစားဆိုကိုယ်နဲ့ထားလို့မလပ်ပြန်။ငါဘယ်ရကဘယ်ကလာလဲလို့ပြီးတော့ဒီဘလူဖြေလဲတယ်။ဘယ်ကလာမှမသိပါဘူးဖြေပါလိမ့်။အဲ့ဒီပရိသတ်ကြီးသိအောင်ပြန်ဖြေပြလိုက်ပါ။ဆရာမတို့လည်းဦးလေးကြီးကမလပ်ပါဗျာတဲ့။တပည့်တော်မှဒီရွာမှာရကန်းဇေမာလေးဆိုတာလူတိုင်းသိပါတယ်တဲ့။ကိုယ်ကရွာကိုရကန်းရက်တာလည်းအဲ့ဒီပရိသတ်ကြီးကပုံသိပါတယ်။အခုအရှင်မရသည်တော်လို့ထတာတပ်ပြင်းညမြတ်စွာဘုရားဖြစ်တဲ့အတွက်ဘေကလာလဲလို့မေးတာဒီဟာတော့အရှင်မြတ်သိပြီးသားပါတဲ့တပည့်တော်အိမ်ကနေပြီးတော့လာတယ်ဆိုတာကိုဒီရွာကနေလာကြအောင်အရှင်မြတ်သိပြီးသားပါဒါကိုမေးတယ်လို့မထင်ပါဘူးတဲ့ဒါပြန်ချက်သမီးဘာကိုမေးတယ်လို့ထင်တယ်တပည့်တော်မှဘေဘောကလာလဲလို့မေးတယ်လို့ထင်လို့ဘေဘောကလာမှမသိပါဘူးတဲ့အဲ့လိုဖြေလိုက်တော့မှဘုရားသာရုဒါရုခေါ်တော့ပရိသတ်တွေလည်းဒါရုပေါ်ဟိုဒီကောင်လေးဒါကြလို့လဲအုံသားပဲဘေးရလူလေစောစောကထိုးမယ်ကောက်မယ်ဒါကပေါင်ဆွဲလိမ့်မယ်လုံနေတဲ့မိန်းမတွေရောအဲရွာလူကြီးကလည်းငါရွာမှာသိခါကြတယ်ဘေးရမိတာပေါက်ပြက်ကြရပြပြန်လာရင်တော့သူတို့သားဖပြန်လာတော့ဓာတ်ပေးပြမယ်နှစ်ပြန်ဖြစ်နေတာတွေရရွာလူကြီးတွေကလည်းခါတယ်ကိုဒီလိုပြေးလိုက်တော့ဘေးရတော်ဒါရုပေါ်လေဆိုတော့အာငါရောမှာဒီလိုပညာရှိမှလေးတယောက်ရှိတယ်ဖြစ်သွားပုထုဇဉ်ဆိုတော့ကဲ့ရဲ့ချက်ချင်းနော်ချင်းဝင်ရဲ့ချက်ချင်းဖြစ်တဲ့မစင်မစားကြအဲ့ဒါနဲ့ပဲနောက်တဘာရမေးတယ်ခြေတပီးတဲ့ငါဘယ်ရမေးတယ်ဘယ်ဟူသွားမလို့လို့ပြီးတော့မသိဘူးလို့ဖြေတာကိုအဲ့ဒီပရိသတ်ကြီးသိအောင်ဖြေလိုက်ပါဦးမှန်ပါဗျာတဲ့အခုဒီပရိသတ်ကြီးတော့တပည့်တော်မှရကန်းတယ်မှာသားဖတ်နေအောင်ကိုယ်ပဲရွာကိုရကန်းရက်တယ်လို့ဒီပရိသတ်တွေသိကြပါလေအရှင်မရသည်ဓာုံမေးတယ်လို့တပည့်တော်မှမထင်ပါဘူးသိရသွားရင်ဘယ်ဘောကသွားမလဲလို့မေးတယ်လို့ချင်လို့ဘယ်ဟူသွားမှမသိပါဘူးလို့ဖြေတာပါအဲ့မသာရုဒါရုဒါရုခေါ်ရတယ်အဲ့တော့ပရိသတ်တွေလည်းဘုရားသာရုခေါ်တော့အားလုံးဝင်းသာရုခေါ်ပြီအဲ့တော့တော်လိုက်တာဒီကလေးမှလေးကြီးသားမတို့အယူဘောလူကနာပြောမိလားမှားလေချင်းဒီအတွေးမျိုးဒီလိုပုံကိုပဲတွေးတတ်တယ်ငါတို့ပြန်အသက်တောင်ကြီးတယ်ဒီလိုမတွေးမိပါဘူးဖြစ်နေကြရဲ့
di kelima liya di lu tuwe ta chong an o lo ai ni ma che da mi de be ga la le ma ti u be u twa le ma ti u so la phi bi bi de ma ti lu la lu mi do ti ba de lu phi da a da pa yi da ko phi lai ba o ma na ba ba ya de ta bi do ma a dai be bo a la han le ma ti u ti yin le be bo a twa ma le ma ti ba u ma ti lu la so ti ba de so da ga ဒီခန္ဓာကြီးရလာအိုးမယ်နာအောင်မယ်သိအောင်မယ်တော့တကယ်သိပါတယ်ဘုရားသာဓုခေါ်တယ်ဒီသုံးပါးအဲ့တော့ပရိသတ်တွေလည်းသာဓုခေါ်ကြသာဓုသာဓုခေါ်တော့အာယောဂီကြီးလည်းသဘောတည်းကြတပည့်ယောဂလူတွေငါယောဂမှာဒီလိုပညာရှိမှလေးငယ်ပြီးနေရှိတယ်ဆိုတော့သူကတကြွားကြွားစောစောတော့ဓာတ်ပြီးလိုက်မယ်ဟဲ့ဘာရဲ့လုံလားအခုတော့သိကျင်တတ်သွားတယ်သူဘုရားကိုဒီလိုပြန်ဖြည့်နိုင်တာဘုရားကိုယ်ရသာဓုခေါ်တယ်သူတို့ကမတွေးခွန်နိုင်တဲ့အရာကိုဒီကလေးမလေးတွေးခေါ်သွားတယ်လို့ပေါ်ရပါတယ်ပါရမီရှင်ကိုသောတပန်ဒီမဲ့ပုဂ္ဂိုလ်ဆိုတော့ဘုရားလာချက်တာပါရမီရှင်ကိုလို့အဲ့နာနဲ့ပဲဘုရားသာဓုခေါ်လို့အလုံးသာဓုခေါ်တော့သုံးပါးတာပြီးသွားတယ်နောက်တစ်ပါးတော့ကြာစေတမီကြီးရဲ့ဘယ်ကလာလဲမသိဘယ်ဟိုသွားမလဲမသိမသိလို့လားဆိုတော့သိတယ်လို့ဖြေတယ်တကယ်သိတယ်လို့မျိုးတော့မသိဘူးလို့ဖြေတော့ဟောဒီပိဋကကြီးဖြေပြလိုက်ပါဦးမှန်ပါဗျာဟောဒီပိဋကကြီးကတော့သိမှမထင်ပါဘူးတဲ့ပိဋကကြီးလည်းမေ့နေကြပါလေတပည့်တော်ဘေဘောကလာမှမသိခဲ့လို့မသိဘူးပြောတယ်ဘယ်သိရင်ဘေဘောကသွားမယ်လို့ဆိုတော့သွားမှမသိဘူးဖြေခဲ့ပါလေမသိလို့တော့သိတယ်ဆိုတော့ဒီခန္ဓာရလည်းတနေ့အိုအောင်မယ်နာရောအောင်မယ်သိရောမှတော့တပည့်တော်သိပါလေတကယ်သိသလားဆိုတော့မသိဘူးဆိုတာကတပည့်တော်မှဒီခန္ဓာရလံဘယ်နေ့ဘယ်ရက်ဘယ်ချိန်ဘယ်ခါမှဘယ်ယောဂနဲ့ဘယ်နေရာသိမယ်ဆိုတာတပည့်တော်မသိပါဘူးအဲဒီတော့မှသာဓုသာဓုသာဓုခေါ်တယ်တော့လေးပါလားအဲ့ဒါလေးမှတ်ထားဖို့အင်္ဂဏကောင်းတယ်ဘယ်ကလာလဲမသိဘူးလေဘယ်ကိုသွားမလဲမသိလို့လားဆိုတော့သိပါတယ်တကယ်သိသလားဆိုတော့မသိပါဘူးတပည့်တော်ပြေလာတယ်ဆန္ဒရပါဘုရားအဲ့ဒါမှတော့ဘုရားတမီးတို့ရင်းတို့သိမှားတော့ဘူးအခုတရားကရက်ကန်းနံပါတ်လေးကိုခေါ်တာဘုံဘုံကဘုရုခေါ်တယ်ဘုရားပါဘုရားအေးအဲ့လိုကွာခနေတယ်ရင်းတို့အတူတူပဲဘယ်ဘာလာသိလားသိပါဘုရားဘာသူလဲမစင်းသားတာခုနကခုနဘုံဘုံပြောတယ်ရွာသူတွေလိုပဲတမီးတို့လည်းနေလိုက်တာရက်ကန်းနံပါတ်လေးဖြေတော့ရွာသူရွာသားတွေသိသလားအခုဘောမဟောတာဟုတ်လားရကန်းသမားလေးသွားအကြောင်းပြုနေတယ်။အော်ဟုတ်ပါလားငါတို့ဟောပါလား။မိမိကရကန်းသမားလေးနေရာဇက်ကောင်ဝင်ပြီးတော့နာရမှာ။အဲ့ဒါလိုမနာပဲရကန်းသမားဇက်ကောင်ကိုသွားနာလိုက်တော့ကိုယ်ခန္ဓာတရားပြောက်သွား။အဲ့ဒါလိုနဲ့တရားမနာတတ်တာလေးကြောင့်တရားမရတာပဲ။နော်။ဟိုကဦးလင်းသာရကယုတ်ဒီသဘာဝယုတ်ဒီအာဂမယုတ်ဒီဒေသနာယုတ်ဒီဆိုတော့ရကန်းသမားနဲ့ဆောင်လိုက်ဒေသနာယုတ်ဒီဘာလဲဆိုတော့ဘုံဘုံဥပမာပေးသလိုကအဝေဒနာတက်လက်ဖြစ်လာတဲ့အင်မတန်ခဲရနေမိန်းကလေးတွေဆိုမိန်းကလေးဥပမာပေးလိုက်သမီးတို့ခြေရင်းနေဟင်းယူနေမချက်ဘူးလားချက်ပါတယ်ဗျာချက်တော့အပေါ့ငါမြည်တော့အောက်ချမြည်သလားမိဘဘောင်မှာမြည်သလားမိဘဘောင်မှာမြည်ပါတယ်ဗျာဖြေးနေတာပဲမှတ်နေတာပဲဒါပြင်ဇိုးလေးနဲ့ခတ်ပြီးတော့တောက်လိုက်တော့ဓာတ်ရိုက်တောက်သလားမှုတ်သလားဆိုတာမှုတ်ပါတယ်ဗျာမဖြေးဘူးလားအဲ့တော့လိုက်တော့မပူလားပူပါဘူးပူတာကအာယုံပြုသလားအပေါ့ငါအာယုံပြုလားပူပါဘူးပူတာတော့မပူလားပူပါဘူးပူတာကယူဆိုင်သလားဆိုင်ပါဘူးအပေါ့ငါကိုဆိုင်တယ်ဒါဒီလိုပဲအဒါဟိုတင်းတာတောက်တာကဇွန်းနဲ့အပူနဲ့တူတယ်နော်မခံခြင်းတဲ့သဘောကအပေါ့ငါနဲ့တူတယ်မခံခြင်းတာခံစားတာကိုခံစားတာဝေဒနာကအပေါ့ငါနဲ့တူတယ်တင်းတာတောက်တာကဇွန်းနဲ့အပူနဲ့တူတို့ကဇုံနဲ့အပူပဲခယူဆိုင်နော်ဇုံနဲ့အပူကြီးခယူဆိုင်နေအပေါ့ငါသိပါအေးအဲ့လိုပဲဒီပူတာကြီးခယူဆိုင်နေမခံစားနိုင်တဲ့ဝေဒနာတော့မရှိတတ်တော့ဝေဒနာရှိကျင်တာတင်းနာတောက်နာပေါ်မှာခံစားတဲ့သဘောဝေဒနာရှိကျင်တာအဲ့ဒါတင်းနာတောက်နာကြီးသွားရှိနေတာမှတော့ဝေဒနာမတွေ့နိုင်ဒီမှာပြန်ဝေဒနာမတွေ့လို့ကိုယ်ပြန်တော့လိန်ရှုံတော့ဖြုတ်ခြင်းလှုပ်ခြင်းနေမခံစားနိုင်ဘူးအဲ့ဒါကိုမရှိမိဘူးပေါ်တင်းနာတောက်နာတော့သူကမဲတယ်ဒါဘုံဘုံတော့ဒါတာရကယုတ်ကြီးနဲ့ဥပမာပေးလိုက်တာခုနမြတ်စွာဘုရားလေရကန်းတယ်မနဲ့ဥပမာပေးလေအဲ့
အဲ့ဒါသမီးတို့အာယုံကရေကန်းတယ်မှရှိရောက်ပြီးတော့ဒါအဟောကောင်းရင်လေအမလေးတနာတော်တနာစရာကောင်းတယ်ဓမ္မကတိကလေးဆိုလေအဟောကောင်းရင်တခါလေးကိုနောက်ပြီးဆုံးအဲ့ဒီမှာသောတာပန်အဲ့ဒီတော့ကဘယ်ကလာလဲမသိဘူးကိုသိအောင်ပြသွားတယ်ဘုရားဟောတော့ဘယ်ကူသွားမလဲမသိတာသိအောင်ဟောတယ်မသိလို့လားဆိုတော့တကယ်သိပါတယ်ဆိုတော့ဦးရှင်းနိုင်ရင်သိချင်းကိုပြသွားတယ်အဲတကယ်မသိပါဘူးဆိုတဲ့ဥစ္စာကာမသက္ကရာသမာဓိဋ္ဌိညာဘယ်နည်းပဲချိန်ပဲကာမတရားမျိုးဆိုဒီညာဝင်အောင်လက်စွာဘုရားပြန်ဟောသွားတယ်အဲ့ဒီတော့အဲ့ဒီရကန်းနော်လေးသောတာပန်တည်သွားတည်သွားတဲ့ခါကျတော့သူကအေယုကတရားနာရင်နဲ့17နာရီ12နာရီပြည့်သွားအေလုံးသူကသမီးမလာလို့စောင့်သမီးရလဲစားလုပ်ပါလဲလုပ်တော့စားတော့သူသမီးဆောင်ရင်းနဲ့ရကန်းရဲ့ချေပေါ်မှာရောက်ကိုင်းပြီးအဲ့ပြောသမီးလုံးသူကသွားလဲသွားရောအဖေလို့သွားထုတ်တယ်လှမ်းပြီးတော့ရက်ပေါက်နဲ့ထိုးတယ်ရင်မထိုးမိတာတကန်းတမလေးသိရဲ့အဲ့မှာသူဝေဒနာရှိပြီးတော့အဲသူကနတ်ပြည်ရောက်သွားတယ်ဆိုတော့ဒါရက်ကန်းတမလေးလူရင်းစက်တယ်ဒါကရက်ကန်းတမလေးနာပုံတော့ဒီတရားနာတဲ့ပရိသတ်တရားရက်ကန်းတမလေးမြတ်ဖရာဟောလိုက်တာမသိလိုက်ဘူးအယူဆဟုတ်တယ်မအဲ့ဒီရကန်းတော်လေးအကြောင်းပြုပြီးတော့ဘုံဘုံကဟောတယ်နာသာသမီးတွေသာလို့နားနေတယ်ဟောတာငါတို့ကိုဟောပါလားဥစ္စာကငါဘယ်ဘောလာလဲမသိပါလားသမီးတို့ကမင်းတို့ကလည်းဘောလာသိတယ်သိပါဘူးဘယ်ဘုံသွားမလဲသိပါဘူးမသိလို့လာပြီးတော့သိတယ်ဒီခန္ဓာရလဲအိုးမနာအောင်သိအောင်လို့သိပါတယ်တကယ်သိတယ်ဒါဘယ်နေ့ပဲဘယ်ချိန်ပဲကဘယ်ယောဂနဲ့ဘယ်နေရာမှာသိမှာတော့သိပါဘူးသိဘူးဆိုတော့ဥရကန်းနမလေးပြောတာမင်းညာတဲ့ပုံကိုယ်တွေတေဟောနေတာတို့အဲ့ဒီကုခန္ဓာကိုမနာပဲနဲ့တခြားသွားနိုင်တော့တရားမရတော့မြတ်စွာဘုရားလေးကရကန်းနမလေးနာပြီးတော့တရားရတယ်ဆိုတော့အဲ့လိုခန္ဓာကိုညံဥပြီးတော့နာရတာခန္ဓာဘက်ကိုလေညံလဲပြီးတော့နာတော့ပေါ့နာနည်းတည်းတော့ဒီအသိရေးကြီးတယ်အခုတရားဟောမှလည်းအဲ့ဒီအတိုင်းပဲဘုံအဲ့ဒီရကန်းနမလေးအကြောင်းပြီးဟောပြီးမှသူ့ကိုဟောလို့အဲ့ဒီအတိုင်းမျိုးကိုလည်းနားမှာဒါတည်းကြီးနားရင်တော့ခလေးတော်နားတတ်ခုခုရေးပြတာကိုလည်းနားထောင်ရင်ခလေးတော်နားတတ်တယ်ဒီလိုနားပုံမျိုးမဟုတ်ဘူးအယူအဆအတွေးပေါ့နားနော်အဲ့တော့ခုနရကန်းသမားလေးအကြောင်းနဲ့ဟောပြီးပြီဒီတရားနာတဲ့ပုဂ္ဂိုလ်တွေနဲ့ရကန်းသမားလေးနဲ့အယူအဆမတူပုံအခုဒီတက်မှာလည်းဘုံဘုံဟောလိုက်ရင်အယူအဆမတူပုံတရောက်မရောက်လို့ရရင်ဖုန်းတော်ပြီအခုဒီမှာ20ကျော်လောက်တော့ရှိနေမှတင်နော်အဲအဲ့ဒီကဒီမှာအများဆုံးမရရင်2ယောက်3ယောက်ရရင်တော်ပြီပုံမညာပေါ့ဟာပေါ့လို့ရင်အများဆုံး2ယောက်3ယောက်ပေါ့ရင်ဘုံမော်ဒီတညာမှာဟောရကျုံနဲ့ဒီသိတာတော့အကုန်သိတော့မှတန်းနဲ့ညာယူစခုနရကန်းသမားလေးဒီကဟောလိုက်တဲ့ဖုန်းဟောလိုက်တာကိုအရာဟောတာကိုရကန်းသမားလေးသိသလိုဖုန်းပြလိုက်တာကိုမိမိတို့ညံမှာသဘောပေါက်သွားရင်ပိုက်တဆိုင်နဲ့တရားရ။နာရင်တရား။စံနှိမလို့ဒီလိုရသွား။အရသွားပြီးတဲ့အခါကျတော့ဒါဒီနားလည်သွားပြီးတရားတိုင်။ဒါလိုက်တူအောင်။ဟောတာကတစ်မျိုးထိုင်တာကတစ်မျိုးမကြိုက်ဘူး။တရားတွေကလေခေါင်းကြီးဟောသွားတာ။ဇာဝိပဿနာတွေဟောသွား။ထိုင်တဲ့အခါကျတော့ဝိပဿနာမဟုတ်တော့။တစ်မျိုးပြည့်သွားတာကိုယ်မကြိုက်ဘူး။ဟောရရနဲ့ထိုင်တဲ့ကတထက်တဲ့ကွင်ကြဘုံလို့ရဟောရတဲ့ကနာပြီးလဲပြီးရထိုင်ထိုင်တဲ့ကအဲ့ဒီဟောရတဲ့ကနဲ့ကွင်တိပြရအဲ့နာမှသဘောဝကြမှာနော်ဒါကြောင့်ဒီတရားဟာလေးလေးနက်နက်နာပါဘုံဒီတရားပေါ်ပေါ်ဥစားအမတန်ရေးကြည့်ခဲ့တယ်မဟောပါဘူးဒါအစရိယဩဝါဒနဲ့ဗီဒိုအနာဘောအစရိယဩဝါဒအနေနဲ့ထားလို့ဘုံဘုံဟောတာဟုတ်မဟုတ်ခုနပြောတဲ့မိဘရဲ့ကလာကြီးရဲ့အဲဒီဘောက်တော်ကဆွန်လုံးကူကဆရာတော်ရဲ့အဲ့ဒီသုံးမဟုတ်ပြီးပုံပိတ်ပလိုက်သူလည်းမတန်ဘူးဒီတရားလူတွေမှာသိတယ်သိပြီးတော့အပေါ်ရသင်ညာနဲ့ယူသွားတယ်ငါတရားကြီးကတမိုးပြက်အဲ့ဒါမတန်တဲ့အရာကိုလူတွေမဟုတ်တော့ဘူးဆိုပိတ်ပလိုက်အခဲခဲရောင်တော့မှရှိတဲ့အခါကျတော့တန်တာတွေမှာအခဲခဲရှိလို့ပုံပေါင်းခေါ်လိုက်တော့မှတက်ရုပ်တက်ချက်ဆာတော့ဆာမရီယာဆာအဟောတော်ရည်ဒီတရားအဲ့ဒီတော့မတိုင်းဆရာလေးအဲ့ကမှဗန္ဒီတော်မင်းကွာတဲ့
ที่ที่อาไปร้องอะไรตีละมาเจ้ามาผมว่าคนนี้ต้องเนี่ยตัดเนี่ยไอ้หนุ่มตีละไอ้หนุ่มอะไรตีไปเลยพี่ถ้าไม่รู้มาเลยที่ว่าพ่อคนมีชีวิตที่ว่ามีวายเอกลายเอไอ้ที่บอกตัวเสียดีต้องมาไปพ่อคนชีวิตมีวายน้องพ่อพี่ไอ้ลูกอภินิเมย์เนี่ยไปที่เชิญรู้ว่าเสด็จไหนจุดที่อาพ่อมันรู้เราแก่แล้วยังรู้พี่ชายน่าจะกับยืดเดียวไหมพ่อแม่เดียวน้องพ่อผมก็เล่ารู้ว่าเลยนามเอพยาเลยโมเลห์ห้องโมเลห์นามเอเลยพ่อผมพยาเดินอเมียโมเลห์โมเลห์ดีเมงกงเมียเมงกงเดียเนี่ยตัวเป่าเลยเพราะฉะนั้นแค่ท้องยิ่งจุดที่ยาห้องเสียงพี่แม่ที่ที่ยาห้องพี่เขมรดูเลยจุดด่าเลยมามันจุดว่าเลยเขมรดูพี่เมย์รู้มามาด้วยเพราะว่าดีมากเลยสะจุดพยาจัดสุดยอดดีมากพยาเลยเนี่ยเดี๋ยวผมบอกไอ้ตะกายีอะกูตะกายีอ่ะตะกมายีเนี่ยเจ้ามาတော့ตะกายีอ่ะมันเนี่ยบอกตะกมาบ่หรือไม่มาจนกว่าตะกายีเนี่ยตะกมายีเนี่ยยาลุตาบ่ไอ้นี่บัวเนี่ยเองก็ผิดละไอ้บัวฌาลุติฌาจุติมาละแกไหลติละไม่ติอยู่ดิตะกมายีติติละအရှင်မြတ်ယသီယသီဘောလာတယ်တတိတော်လူအဲ့မှာအရှင်မြတ်ကိုကိုယ်ခဲ့ဘူးအဲ့ဒီရအကြောင်းပြုလို့တတိတော်ကိုရှင်မြတ်နဲ့လာတွေ့ရတာသူကအဲ့ဒါတော့ပဲဗျဟုတ်ပြီအဲ့ဒါမှန်တယ်ဆိုတော့ဘုံဘုံဇိုက်ရုံဖွင့်ပြအဲ့ဒီအတိတ်တုန်းကဘုံဘုံကထရေသမားဖြစ်ခဲ့တယ်ထရေမူတာဘောထရေသမားအဲ့ဒီတော့မိန်းကလေးရတူကြီးရသမီးရဘုံဘုံချိုက်ခဲ့ဘုံထေရသမားနဲ့ဒီမိဘရှင်ကထေရသမားနဲ့သူသမီးပဲစစ်ပေးစားကြ။အဲ့ဒီမိန်းကလေးလည်းဘုံဘုံချစ်တယ်။ဘုံဘုံကလည်းအဲ့ဒီမိန်းကလေးချစ်ခဲ့တယ်။နောက်ကြတဲ့သူမီးမရှိခင်မှာခုတ်ပြကြတယ်ရွာ။မြို့တမျိုးတခါလေရွာပြ။မြို့တော်မုံရွာတရွာထုတ်ပြီ။အဲ့ဒီမှာလုံခဲ့စားတယ်။နှစ်လလောက်လေကြာသူ့အမေကခတ်တောင်းတောင်းရှာပြီးတော့သူသမီးခေါ်လာ။အဲ့မှာမရတာယူပြတယ်။တခါကထိုင်းရီပိုးတော့အာယူသွတ်နေ။အဲ့တော့ယသိခေဘုရားပို့နေကမောယသိတွေတွေ့ကြောင်ယသိရရရှိဒီယသိရတကောရှိတယ်မမိမခေါ်ပြီးမှပဲဆိုပြီးတော့ယသိတွေနောက်လိုက်ကျွန်တော်မိမခေါ်ပြီးပါဘုရုတွေ့တယ်အဲ့မှာကျွန်တော်မိမခေါ်ပြီးပါမြေရာယူးယူးအဲ့ဒီတော့မှယသိတနေ့တော့အခါကျတော့ယသိတွေကဒီတဲ့ဒီလိုဆိုငါကြောင်းလိုက်တယ်တဲ့မင်းတရားဆောင်မှမြူလဲသွားအောင်ဆိုသူကအဲ့ရွာလဲသွားအောင်ဆိုရွာလဲသွားရင်သုံးရရကြအဲ့ဒီရသေးတယ်တရားပြီးတရားတရားပြီးတရားသွားကြဘုံကဆောင်းရတရားလည်းမရနဲ့မြေရမလို့လည်းအဲ့ဒီချိုင်းရမတော့နဲ့ဆောင်းဆိုတော့အဲ့ဒီလေးမရက်ကကိုရသေးမလားလဲချိုင်းရမတော့ဘုံမိမကိုတွေ့ချင်ဘူးဆိုဆောင်းဒီရသေးကြီးတရားတကူနဲ့ခေါ်ပြီးမှဘုံကဒီလိုယူတယ်သုံးလေးရရမလို့ချိုင်းရမတော့နဲ့ရင်းဒီပူလည်းမတော့ဘူးဒီအပူနဲ့ဒီမိမအပူကပူဆုံးအဲ့တကယ်ဘူးဖြစ်နေတယ်လို့ပဲဘုံဘုံကြည့်အဲ့ဒီဇောင်းတကယ်ဇာဘုံနဲ့ဇာကောင်ကဘုံဘုံအဲ့မှာဖြစ်နေတာအဲနောက်လည်းကြာတော့3 4 5 6 7 8 9 10လာဘုံနေသားလိုက်တာအတင်းပြေကတော့ကတော့ပြီးတော့ဒါလည်းသူနဲ့လိုက်တာသူသူတို့မှအိတ်ကြီးတွေပါတယ်အဲအိတ်ကြီးတွေဘုံကတားအဲ့ဒီယသိကြီးနောက်လာဟိုတော်တဲ့ရောက်တော့ဟိုလေးလေးတွေပါထပ်ပလက်ကလေးတွေနဲ့မိုးတာလည်းအကြောင်းတော့တော့ကျန်ရနာမဟုတ်ဘူးအဲ့ဒီမှာနေဘုံကဒီမှာမြောက်မိမဖွက်ထားတာလိုက်ရှာကြည့်တကယ်ကမတွေ့ဘူးရှိရဒီဒီဝိစင်နေခေါ်ရတာရှိရဘုံအယူတရက်ကနေရနေရက်ကသုံးရက်မတွေ့ဘူးနောက်ကြတော့ဒီငါးနဲ့လိုက်ခဲ့ဆိုခေါ်တော့ဒီသီဝနာနေခုတော့ဒီဂျူမပါဘူးသူကဇန်းနဲ့ကောင်းမှမှဒီအပယ်ဒီမှာလိုက်ခုလို့ခုပြီးတော့ခြာပြီးဘုံကအောက်တနေပြီးတော့တို့တောင်းနေနဲ့ချင်းတောင်းနေနဲ့လိုက်ရအဲ့လိုနဲ့လုံရနေမယ်သုံးလေးလည်းကြော်ရောတယ်မင်းဒါစိတ်ဆိုဒီလောက်ရှိတဲ့အလုံးကြီးတွေပါစိတ်ပတိပေါ်လေသစ္စာဝင်သစ္စည်းလုံးကြီးတွေကျိုးနဲ့တည်တာဒီလိုစိတ်ရဟောဒါအိကနာမမိမခေါ်ပြီးမယ်ဒါစိတ်ခိုင်းတာပဲဒီကမိမပဲစိတ်ပဲကြာနေတော့ဘာလို့လဲမိမကိုခေါ်ပြီးမယ်ပဲစိတ်ကြာနေတော့လောက်တာပဲသူခိုင်းနေအဲ့ဒါနဲ့ပတိစိတ်နဲ့ဒီအဲ့ရလုံးလေးတို့တဲ့တေးချဒီလုံးစီချတယ်အဲ့ဒီလုံးစီချအဲ့ဒီမှာစိတ်ပါများတော့အဲ့
sei yu wo di ai ye long ya ma sei ga wan wa ye yi lo ma sei lu kwa ma na sei ga tik na so o mai ma sei yau la yin na ma mi chang mi mi ge yin ne hmyet le de lu ka le yin ne pu long twa da a a la so ma pyu o le pya sei ya le tu che na ye di ma ai ku na sei ga wan la mi mi so le de lu yin na a ho pya sei nau ja le di ma sei ba mya la do a di pu long ne sei ga pya wu do di sei jam sei ga bari de yau sei bari sei hello ne ne ya ne nau ja lo ba pi la le so ta la na la ja ba ja di mi la ta mya sei di mi la le da di ya ni lu kaung na le sei chan na la le pu sei di ma phit chin naw pu long ne sei di ya pyaung la le ai bari be ba pu do da ma ai do u ja la ga ni le sei ni do ai la ye ai di sei do du le ye mi ge yin ne ka le shu lai do a a da nya be tha sei ya la le ari ri u a ko ni a lu ne ni ye ne ta la na la le ma la la ja do zan ya yet ti phi a ri ku na a ku le shi phong phong a me phi ya le a ri yet ti yu ko ga ni da ta jo ri bo ta pat ta ka la de to de la pi do song ka ja song ka ja do phong phong a le ai ma yet ti pao sa ni bo ko yet ti do wi ni ji phong phong nge le kha li lu phi a na ne be ဖုံးမသိမ်းရတဲ့ပစ္စည်းတွေသိနောက်ကြတော့ဆုံးရုပ်ဆောင်ဆုံးရယသီးရဒီတော့ဖုံးမအဲ့ကျောင်းတယ်မှာဖုံးမယသီးနေရာယူပါဇန်နေရဒီလိုတည်တည်တက်ကိုတော့အခုဖုံးမတို့ဒီဘက်ရောက်လာတော့ဇန်ဒီဝင်စားတတ်တာအတိတ်ကဖုံးမတို့ပါလာတယ်ဇန်ဒီကြောင့်ဝင်စားတတ်လာအဲ့ဒါနဲ့တည်တည်ကိုတက်ကိုတာပဲဒီလိုကအသာလေးတောက်ကူယူတော့ပေါ့ပေါ့ပါပါလေးဒီဝင်ဒီယုံကြီးကပေါ့ပေါ်ပြီးတော့ဒီသွားနေခုခုလူကျင်မစိတ်ကိုအောင်ညွတ်လိုက်အောင်ညွတ်ကြစိတ်ကပေါ်အောင်ပြလဲပေါ်ပြီးတော့တက်အဲ့လိုနှစ်ခုနော်အဲ့ဒါအဲ့ဒီဒကမကြီးလင်မယားကဘုံကြီးပြန်တော်မူပြီနဲ့အဲ့ရသေးကြီးပြန်တော်မူလာပြီနဲ့ဘုံဘုံပြန်ကိုးခွင့်အဲ့လိုလေနေလိုက်တာတနေ့ကြကြတော့ကြားလာဘုံဘုံကလည်းဒီမှာအင်းတရေရပြီတစ်တိုင်းနေနဲ့နိုင်နေပြီအဲ့ဒီဒီမြန်မာလည်းတော်တော်ဦးလာစိတ်တစ်ချက်ကလေးကြောက်အောင်အင်မတန်အာဟောကောင်းအာဟောစရာကောင်းစိတ်ချင်းစိတ်ချင်းဘာတိုက်တာတိုက်လဲတိုက်ခဲဘာတိုက်လိုက်လဲဆိုတော့သူတို့ကြီးပြီးတော့သူကလည်းဘုံဘုံဒီကိုလည်းသီလတော့ယူတယ်ဒီလိုသီလမျိုးလည်းမဟုတ်တမျိုးကြီးဒီလိုစကားမျိုးလည်းမဟုတ်ဘူးအဲ့ဒီခေတ်ကဒီလိုစကားမျိုးလည်းမဟုတ်ဘူးအင်္ဂလိပ်လိုလည်းမဟုတ်ဘူးဘုံဘုံပြန်တွေးကြည့်တယ်လေအခုကောင်းရတဲ့ယုံဒီကလာဒီအင်္ဂလိပ်ဒီလိုစကားမျိုးလည်းမဟုတ်ဘူး။ဘာနဲ့တူလဲဆိုတော့သင်္ခိုင်းနဲ့တူတယ်။သင်္ခိုင်းကြားဘူးလား။ပရိုပလဂရီကနဲ့လေတကားတဲ့ဘုံဘောကရထွက်တယ်။သင်္ခိုင်းစကားတွေဆိုတာရှိတယ်။အဲ့ဒီလိုစကားမျိုး။အဲ့ဒါနဲ့ပဲနေတော့သူကလည်းဘုံဘောကိုကြည့်နေဘူးပြီးတော့နေတယ်။ဘုံဘောကရတယ်။အဲ့မှာစိတ်ကတစ်ချက်ကြားသွားတာအဲ့ဒီအဖေနဲ့အမေ။အခုအဲ့ဒီတကားကြီးနဲ့တကားမ။ဟောသူတို့တကြွေလေမရနဲ့ဆက်တာငါဝင်စားလို့ရှင်ဟိုအတိတ်ကဟိုတက္ကမကြီးဟာသူတမီးကိုငါဘေးစားမှာပဲရသေးဘောနဲ့စဉ်းစားလိုက်ဘုံမအရထေရသမားဘူးထေရသမားလို့မဘေးစားတာဒီတကြွေလေမရရဲ့သားတာဆိုရင်ဒီမိမကြီးဟာသူတမီးနဲ့ချင်းစီဘေးစားမှာဒီလိုခွဲမှာမဟုတ်ဘူးဘောဘုံမစိတ်ကတွေးလိုက်အဲသူကလည်းပဲအဲ့ဒီတကြွေလေမရတကြွေမကြီးကလည်းဘောဒီလိုသားမျိုးလေးဘူးရဘယ်တော့ကောင်းမှာလဲဘာလို့ကောင်းမလဲဆိုတော့သူကလည်းအဖြစ်ပုံမှန်လည်းဟိုဒကမအကြောင်းပြုပြီးတော့စိတ်ကပြဲဟောတိုက်လိုက်တာတိုက်ခဲ့တယ်အဲ့ဒီကနေသန္ဓေနာမှာလဲပြီးတော့ဘုံဘုံတို့ဘာတွေပြဲဟာအစုံမဲဘုံဘုံကြည့်ရတာလေအများကြီးပဲဘယင်းကြီးဖြစ်ခဲ့တယ်ခွေးတွေဖြစ်ခဲ့တယ်ခွေးတော့ခွေးကောင်းမို့ခွေးဝဲစားတယ်ဘယင်းဖြစ်လိုက်စေရသာဖြစ်လိုက်ဘုံလေးလူကနေတယ်တတိဆန်နေများအဲ့ဖြစ်ပြီးတော့တက်လာတယ်အခုဘုရားကြတော့ဘုံဘုံကြီးယူရခဲ့အတီအခုသာသနာမှာလာကြုံမှုအတွက်ကိုဘုံဘုံအတိတ်ကအဲ့ဇံဘေးရှင်တွေနဲ့ဒီကြည့်ခဲ့တဲ့ပါရမီရောက်ဒီမှာလာလို့ဟောသူတို့ကဖေးပြီးပြန်ဖြစ်ဘုံဘုံကသားပြန်ဖြစ်ဒါတော့အံဝစရာသိကောင်းတာအမမတော့ဘာမှမဆိုင်ဘူးတစိမ့်နေအတိတ်ကဆူတော်နေကြအောင်လာဝင်ညာအဲ့ဒါကိုဘုံဘုံခေါ်လိုက်တော့မှဟုတ်တယ်ဗျာတဲ့တပည့်တော်သိတာဆိုယသိနဲ့အရှင်မြတ်နေကတော့ကိုယ့်ဘဝကတည်းခဲ့တယ်ဟုတ်တယ်အဲ့ဒါကိုအကြောင်းကဘုံဘုံကဟောပြတယ်အဲ့တော့အခုဒီကိစ္စနဲ့တော့မရဖြစ်ခဲ့တယ်အခုကျုပ်တို့စီရင်ရှင်းမယ်အဲ့ဒီတော့ကဘုံဘုံတို့
ိတ်တွေတုတ်ကလည်းဓကမစိတ်နဲ့ခင်ဗျားတို့လျှောက်ဝင်နေဝင်ကောင်းပါပဲခင်ဗျားတို့လည်းဒီလိုသားမျိုးဝင်ကောင်းပါပဲယသိလေးဖြစ်ပြီးတော့စိတ်ချမ်းသာတဲ့လူဖြစ်ခဲ့ကြတယ်အဲ့တော့ဒီဘဝမှာဒီမှာပဲဘုန်းဘုန်းတွေရက်ကြပါစေဆိုပြီးတော့ဒီတရားကိုနာပါဆိုလို့အဲ့တရားကိုဘောနေတော်မို့အဟောဗျာထိုင်ပြီးတော့သိနေကြဘဝရဲ့အကြောင်းကိုဘုန်းဘုန်းပေါ်တော်မှာသူတို့လည်းဦးစင်းမိပါရရေတာမာတဲ့ဗျာတဲ့ဒီဘဝမှာဒီဇင်းကိုဒီလိုရှင်းလိုက်တာဒီတရားအတန်ဆုံးပါပဲတဲ့ဒါကျေးဇူးငွေကျေးဇူးလည်းဆက်ပြီးပါပြီတဲ့အရှင်မြတ်နေတဲ့နောက်ဘယ်တော့မှတွေ့ကမရှိတော့ပါဘူးဒါမေလို့ပြောတာအဲ့ဒါလို့ပြောဘောလည်းကောင်းတာပဲဘယ်နည်းပဲတည်မယ်ဆိုတာသူပြောသွားဟုတ်တာအဲ့လားဖြစ်ကြတယ်မိဘုံဘုံလို့ကြတာတည်တာဟာခဏကစားလို့ပြောဘာမှဒီမှာမကြောက်တော့ဘူးဘောလို့ဟင်ဒီချင်းတည်းရေကိုနားလဲသွားတယ်ဒီချင်းတည်းရေကျော်တက်သွားတော့တရားအပြတာကိုရင်းနာခြင်းသေးချက်ကိုဒီဘဝမှာလွတ်အောင်ဘုံဘုံပြတာကိုသေပြီးမှနောင်ဘဝတွေလွတ်မှာမရှိဘူးနောင်ဘဝကျုပ်လည်းမသိဘူးအခုလက်ရှိဘဝမှာစိတ်ချမ်းသာခြင်းကိုရင်းချမ်းသာခြင်းနဲ့လွတ်မြောက်ပြီးတော့ဒီရုပ်ဘဝမှာငါမဆွဲဘဲနဲ့ကိုရင်းနာခြင်းသေးချက်ကိုလွတ်မြောက်သွားတာဘုံဘုံလူချင်းဒီဘဝမှာဟင်ပြစ်ဆုံးပါအဲ့ဒီအခုဟောမယ့်တရားကဒီဘောမှာလွတ်တဲ့တရားနော်အဲ့ဒီတော့ဘောမှာဟောမယ်သိချာလေးနာကြအခုအခြေခံနေလဲဘောမှာဒီတရားရဲ့တန်စာကိုသင်ပြီးပြီနော်ဒီတရားအရေးကြီးပေါ့အဲ့နာတဲ့အခါမှာလဲအတွေးခွန်နဲ့နာမသိရင်မေးနော်ဘောမှာအမနာနဲ့ဘောမှာအာနာရင်ကိုယ့်ရဲ့ဆုံးရှုံးခြင်းတရားပဲအာနာလို့မပြီးလဲရဘူးကိုသိကျင်တယ်ပေါ့လေဒီနေရာမှာဇဝေဇဝါဖြစ်နေဇဝေဇဝါဖြစ်နေတော့ကိုမသိမသိကောက်တာမေးဘုံဘုံနော်ဘုံဘုံအဲ့ဒါကြတော့ခြေလို့ရတယ်ဒီလိုဖြစ်ဘောနဲ့ပြအဲဟောနေတဲ့အချိန်ကတော့ဘုံရှိလာမလို့လောရုံရုံလုံးနဲ့ပြတ်ထွက်တော့ဘာမှမလုပ်တော့တောင်ဦးကိုရေးစေဘုံဘောဖြစ်တာဘုရှိဘမလာနဲ့ဘယ်သူမှလာမကောင်းဘုံဘုံလာပြီးတော့မိုက်ပြင်တာတော့မရဘုံဘုံကညံနေကားလဲငုံပြီးတော့ဟောယူပေါ်ကျင်မာတဲ့ဘုံအားဒါပေနဲ့ဒီလိုပရိသတ်ကြီးဘုံဘုံညာမနိုင်အဲဒီလောက်ဆိုရင်တော့ဘုံဘုံညာနိုင်တယ်ဒီ50 50 80လောက်ဆိုရင်တော့ညာနိုင်တယ်ဒီလောက်လူ100 200ယောက်ကြီးတော့ဘုံဘုံမနာမအောင်နိုင်ဘူးညာအောင်ဒီစိတ်ကိုအဲ့လိုရှိပါတယ်ဒါကြောင့်မို့အခုဒီတရားဟာတန်ဖို့အကြီးဆုံးတဲ့တရားဖြစ်တယ်မသိဘူးတော့နာဘူးထားတယ်ဆိုပဲဒီနေ့ပါရမီပြည့်သွားတယ်နော်ဒီနေ့ဆောရကတက်လူလေးရတယ်ဘုံဘုံလေးမေးပါဒါမဖြစ်နိုင်ဖြစ်နေမဖြစ်နိုင်လို့ထင်ဘုံဘုံကောက်နေမကြောက်နဲ့တော့ဒါပဲဖြစ်ဖြစ်ကိုသိမှုလာတာဘုံဘုံလည်းဒါကိုပြကြင်ပါလေဟိုမှာသမီးကမှ2ရက်မြောက်တော့ပြတာတရာရီလည်းကောင်းရတယ်ကျင့်တာတွေ့ဟိုမှာရုပ်နံဇာတိကိုဟောလိုက်ရင်တော်တော်ကောင်းပါပဲဒါပေမဲ့ငါလည်းမနိုင်ဘူးတွေးမိပါတယ်ပြန်မောတာဒါကြောင့်ဘုံဘုံရက်ကိုနောက်သူတို့နှက်ပြန်ပြန်ရအောင်ဘုံဘုံကျလေကြဘုံဒါကိုပြကျင်တယ်နောက်ဘုရားလည်းပြမကြပါလေဝေယဝိဇ္ဇသမားလေးတွေနဲ့ဟိုလေးတို့ကအဲ့ဒါလေးတွေကိုလည်းဟောဒီမှာနဲ့နာနာနေနေညဘက်ကလေးအထုတ်ရင်ထုတ်အောင်ဟောဆိုတော့ဘုံမောင်း3ရက်စောင့်ဝေးလိုက်တာဒါဆင်းချင်းပြောအဲ့တော့ဒီဟာဓမ္မတွေရဲ့ကံမို့လေဘုံမောင်းဘယ်တော့မှနေဘူးပြည့်ရစုံပြန်ကြွတာအခုဒီမှာနေလို့လည်းကောင်းပါလေဒီအိမ်မှာလေအားလုံးလည်းအဆင်ပြေပါအဲ့ဒါကြောင့်လို့ဘုံဘုံဒီမှာကို၄ရက်လောက်တော့ခဏနားမယ်နားပြီးပြန်ရင်ဟိုမှာတန်နေရင်မှာဘုံဘုံကစကန်၉ရက်ပြဒီမှာပဲနားလိုက်တော့မယ်ဟိုမှာတွန်လေးမှာတော့မနားတော့ဘူးဒီမှာနားပြီးတော့အကျိုးရှိတယ်လေတရားဝေယဝိဇ္ဇာဘွဲ့လေးမကြာသေးတဲ့ပုံစံနားရမယ်ဒီမှာညက်ဘွဲ့ကလေးပါရင်လာချက်နော်ညကိမအားတဲ့ပုံစံညကိမလာရဲ့ဒီမှာဘုံဘုံဒီလိုတယောက်ရှိတယ်ဆရာလေးတွေရှိတယ်ပြပေးနော်အဲ့လိုလာကြ။အဲ့ဒီတော့ဒီတရားကိုဘုံဘုံ။အမီးတို့ကဘုံဘုံတရားကြီးတို့မေးမယ်။အခုဘုံဘုံကမမြင်ညာဘူးလား။မမြင်ပါဘူး။ဘုံလုံးမြင်တယ်နော်။အေးဘုံဘုံကလည်းအားလုံးမြင်တယ်။အဲ့ဒီနေရာမှာတစ်ခုရှိတယ်။ဘုံဘုံတွန်ပြမယ်။ဘာတန်လဲဆိုတာသိချာမြင့်မှောင်ပြောတာ။အိုးအိုးဆိုရပါတယ်ဟဲ့ဒါပြစ်ဆုံးပါမင်းပြောလိုက်အများဆုံးဘယ်လိုသိလဲချက်သိပါနော်ပ
ပြစ်စုံဘဝမှာတော့ဘုံဘုံတုံပြမယ်ပြောတယ်တုံလိုက်တော့ဘုံဘုံကမှန်းနေဒါပြစ်စုံဘဝကိုအရှိရှိတိုင်းယူလိုက်တချို့ကဒီအသံကိုမသိဘူးချက်လို့ယူရဟုတ်တယ်မအဲအဲ့လိုပဲအခုမင်းယူသလိုပြစ်စုံဘဝပြစ်စုံဘဝလို့နာရင်ပေါက်ကိုပေါက်သွားပြီအချက်လို့သွားသေးတယ်လို့ဘုံဘုံဟောတဲ့တရားမသိနိုင်အဲ့ဒီတော့ဘုံဘုံကိုမြင်ညတယ်ဘုံဘုံလည်းသမီးတို့အကုန်လုံးတရားဓမ္မတွေမြင်တယ်အဲ့တော့ဘုံဘုံကမေးတယ်အဲ့ယောဂီတွေအကုန်လုံးအခုတရားနာတဲ့ဘုရားဘယ်ဘောကလာလဲသိလားသိပါပါဘုရားသိလားဟမ်ဘာလို့သိလဲဒီတရားဟိုဖုံးဖုံးတရားနာဘူးတဲ့လူကလည်းပါဘာလို့သိလဲဘာလို့မသိဘူးတဲ့လားခုနရက်ကန်းတယ်မှာလည်းဘယ်ရလာလဲမသိရဘူးသိရမယ်အဲ့ဒါကိုဖုံးဖုံးသိအောင်ပြမယ်ဒီအာယုံကြီးနဲ့တွေ့တာတွေပါမလို့ရှင်ဘူးဒါတွေကြတော့ဖုံးဖုံးတကူလာဖို့တွေကြတော့သူကတက်နစ်ကိုသိတရားတရားမှတည်ဒီဘုရားအဲ့ဒါကြတော့ပြပြီဘုံဘုံအတိတ်ဘဝတွေလာထိုင်လိုက်အတိတ်ကဘာဖြစ်ခဲ့လဲဆိုဘုံပြသိရင်ဘယ်ဘဝသွားမလဲဆိုဘုံဘုံပြအဲ့ဒီဒုတိယစကားနေမှာလေဒုတိယနဲ့ဘုံဘုံပြအဲ့ဒါကတပြူဒါကသမာဓိအားနဲ့ထောက်ပြီးတော့ဒါမျိုးကြီးကဒုက္ခနာမှာသူကြောက်ပြီးတော့အဲ့ဒီမှာယုံညာအခုကညံသက်သက်နဲ့ပြတယ်တရားဒီလိုအာယုနေနဲ့မပေါ်အောင်အဲ့တော့ဘယ်ကအခုဖုံးဖုံးမြင်တယ်ဖုံးဖုံးလည်းမြင်တယ်ဒါပြန်သူ့ကိုယ်တော့ဘယ်ဘဝကလာလဲမသိရင်ဖုံးဖုံးကလည်းဘယ်ဘဝကလာလဲလူသိပါ့။ဒီမသိဘူး။အဲ့ဒီတရားဟောသိလာတယ်ဒီပါနော်။အဲ့ဒီတော့ကောင်းပြီဖုံးဖုံးဟောတော့မှာကိုယ်တိတ်ပြီးတော့ကြာတော့မှာ။ဒါဥစားဘယ်လိုလဲမေးကောင်းတယ်။မေးเอออารมณ์เนาะจิตมันเนาะพ้องน่ะดิอะกูตื้อเนี่ยปกติเนี่ยเบบัวล่ะมาไม่ดีพ้องๆเลยเบบัวล่ะมาไม่ดีอยู่เนาะพ้องๆเปาะปะมั้ยกูกูเบบัวล่ะมาไม่ดีล่ะเอ้อล่ะอมตะอังวะเสียก็กังน่ะไม่เนี่ยล่ะดียุคนี้บดุอ่ะผ่านทีไล่ล่ะแหละอมีละเปยสุดาไม่ใช่หูล่ะใช่ဒီအမေနဲ့အဖေမမွေးမနဲ့ဒီရုပ်ကြီးပြပါဖြစ်ပါဘူးမင်းနေလာနော်တို့အရင်မင်းနေတယ်အဲ့ဒါအစဉာနဲ့လည်းပြောဘယ်မင်းမင်းဘလူလဲဘလူဒီမင်းဘလူလဲဒါတော့ပြောတတ်တယ်အိုးငါဘယ်ဘဝလာတယ်လဲဆိုတော့ဘယ်တွေ့လဲလဲဆိုတော့ဟိုတမန်တော်ဒီရုပ်ကြီးကမသိဘူးဆိုဟိုဒီရုပ်ကြီးကိုငါဆိုတော့ဒီရုပ်ကြီးကိုယူတာဒီရုပ်ကြီးဘယ်ကလာတယ်စဉ်းစားမှာပေါ့ဒီရုပ်ဘယ်ကလာလဲဒီအမေဘေးမှာလွှဲဘေးဘေးမှာမိုးရလူရှိလို့လားမိဘနှစ်ပါးမှာလွှဲမိဘနှစ်ပါးမရှိဘဲနဲ့မြေသူမှာမမိုးနိုင်ဘူးဟုတ်ကဲ့မလားအဲ့ဒီတော့ဒီအပြေရဲ့အမေဆိုရဲမိဘနှစ်ပါးရှိနော်ဒီမိဘနှစ်ပါးမရှိဘဲနဲ့ဘုံဘုံလူကြီးဟာမိုးနိုင်မှာဒီရုပ်ကြီးလေဒီခန္ဓာရုပ်ကြီးဒါဘုံဘုံကခုနဘုံဘုံလည်းမြင်တယ်ဘုံဘုံလည်းသမီးလိုမြင်တယ်ဘယ်ဘောကလာကြတယ်လဲဆိုဒါတိုင်းမေးတာခုနအော်ရည်ဆိုမင်းချက်တော့ပြောနိုင်တယ်ဒါကြောင့်မင်းမပြောနိုင်တော့အော်ရည်ဆိုဘယ်ဘာသာလဲဆိုချက်တော့မင်းမှန်တယ်အခုဒီရုပ်ကြီးဒီလိုဒီဘုံဘုံလည်းမြင်တယ်ဘယ်ဘောကလာတာလဲလို့မေးတော့မသိပြန်ဘူးဒီမိမမမွေးပဲနဲ့ဘယ်ရလာမလဲအရှိရောရှိတိုင်းဟောတာနော်ကသစ္စာဆိုတာအမှန်ရှိတာကိုအမှန်တည်းသိရအဲ့ဒီတော့အဖေမင်းကနေပြီးတော့မွေးတော့ဒီအမေဟာဖားကြောင့်ဒီလိုလူသားတွေဖြစ်ရတာဒီအဖေနဲ့အမေဟောဒီအမေမှာဒါပရမတ်နော်ပရမတ်ကိုဟောမှာပရမတ်ဟောရင်ပြညတ်ပါဘူးလို့မရောက်ဘုံဘုံဖြစ်ပြီးဘုံဘုံမဟောတတ်ဘူးရှင်းရှင်းမှဟောတတ်တယ်ဒီအမေမှာသူ့မှာသူ့ရဲ့မိန်းကလေးရဲ့သဘာဝဆိုတာရှိတယ်တလားတခါသူ့တို့မှာဒီသူ့ရဲ့တော်ဘာဝတရားကြီးအမျက်ရှိ။ဟောဖုံးဖုံးအဖေနဲ့ပေါင်းသိမ်းလိုက်တဲ့အခါကျတော့တလတကဆဲမှမိဒီအမေဟာဖုံးဖုံးအမေဟာနေကောင်းတယ်။အခုဖုံးဖုံးနဲ့ပရိသတ်တွေတည်လိုက်တော့ဒီအမေရဲ့သွေးသားတွေကပျောက်သွား။သွေးကောင်းမဟုတ်ဘူးသွေးပုတ်ပြီ။နော်။ပျောက်သွားတယ်။အဲ့ဒီလာနေစပြီးတော့တလရပြီနှစ်လရပြီရှောက်မှတ်တယ်။ဒီသွေးသားနောက်ဆုံးသွားတဲ့နေရာ။နော်။ဒါဖုံးဖုံးလို့မသိဟောကျင်းတော့မှသိ။အဲ့ဒီဟိုဆရာမလို့ရတော့သိမှာပေါ့လေဘုံဘုံလို့ကြတော့
จริงจริงเนี่ยที่อยู่ที่ลาวงคงจะรับประกงที่ลาวอ่ะไอ้ที่เป็นมีอะไรปนมาบาดเจ็บลำเลยจีจีเลี้ยละชาวบ้านนี่รู้กันแล้วก็รับน้องซาลูก็รู้กันแล้วก็รับประมาณร้อยจีจีบ่ปารีสเชื่อมนะกันแล้วจีจีดีกว่ากันแล้วดีลงเลยนะไอ้จีจีเลี้ยเจ็บละไม่ใช่ประเดี๋ยวนี้วันนั้นไอ้จีจีนี่ก็บล็อกจ่าเลยสุดแต่ด่างอ่ะตัวรูปีคนนี้ยากไอ้น่ะไม่ใช่ดีที่ตัวเองได้เหรอเจ๊กี้อ่ะทำยังไงตัวพี่เลี้ยงเลยนะเจ้าละเท่าไหร่เจ้าละยี่ยี่จีบก็เลยยี่จีบเรื่องเล็กที่อยู่ที่ตัวได้เหรอพี่เอามาทำเลยไอ้เจ้าทำไงอ่ะทำพี่เลี้ยงเลยยี่จีไอ้ยี่จีพี่เลี้ยงยี่จีคนนี้เลี้ยงพี่เลี้ยงเหรอที่อเมริกาดูได้เลยอะน่าสนใจเลยพี่ตัวตัวไอ้เรื่องยี่ยี่อะไรมาเล่าแต่นานจีเลยคนนี้เรื่องสิเรื่องเรื่องประเทศนู้นมาคนนี้อะไรที่นี่เราไม่รู้เนาะแต่การเราพบอย่างนี้ได้คนนี้เนี่ยพี่เราพูดเนี่ยไปเลยยี่น้าพูดยาวไหมสันจีรู้ว่าที่นี่เรื่องนี้สันจีรู้ยี่น้าพูดยาวดูว่าตัวอะไรเจนน้องเจนน้องอะไรเป็นยังไงเลยเจนน้องอะไรคนนี้ยังไงตุ๊ดแต่ด้านนี้น้องถ้าเราดูแล้วจะมีเพียงวันนึงเจนน้องคนนี้เป็นอะไรรู้ที่ยี่สิบสี่บ่าวมั้งนะบาดเจ็บตัวเปียกตัวลาวงเลยเจ้าน้องไม่รู้ตัวเปล่าอะไรเนี่ยจีไอ้เราเยี่ยยี่คนนี้ไปเลี้ยงเราเยี่ยน้องก้าเปียตัวแต่เมื่อเยี่ยน้องมาเลี้ยงเราจะทำสิเลยไอ้คนนี้เนี่ยยังที่นี่อะไรตัวที่นี่เราไม่รู้เนาะเปีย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 เนี่ยพบยังนี่อะไรไปลงมือสูงแรงไอ้เราเยี่ยนิ่วเยี่ยยี่อะไรเยี่ยน้องเยี่ยน้องก็เลยเยี่ยนิ่วเนาะเปียแรงไหมแต่ก็เลยไปลงมือสีแรงยี่มิ้วกันเลยคนนี้เพี้ยละยี่มิ้วคนนี้เพี้ยละรอยยาเลยเพี้ยละตุลาเรื่องนั้นเลยน้อยจี้อ่ะก็วิบัตินาธรรมะเลยอันนั้นน้ำเลยไรยาสีเหลืองอะไรจี้ยี่มิ้วกันเลยปนี้นี่เลยคนนี้ยี่มิ้วคนนี้นี่รอน้าว่าเพี้ยละเลยส่วนดูจีแต่ไม่วงเงาเนี่ยมันเนาะไม่วงเงาเนี่ยมันสุบะสุบุกสบาวาเรียยี่อะไรล่ะไม่พี่ล่ะเราสุบะพี่ล่ะแต่ถ้าดูที่กาเลคนนี้เป็นสุบะเลคนนี้กูรับไปที่นี่มันเองนะพ่อเปียนเนี่ยนะโอ้สุบะไม่วงเงาเยี่ยจีเรียสุบะพ่อเปียนอะไรเยี่ยนอกเปียนอะไรเยี่ยนเบี้ยวเปียนอะไรน้องดูที่กรีดีลาเร่น้องกระลาจะรอดตายเรียละตายเรียละเนาะดูดีปะจริงนะตายเรียละตายตรงนี้ปะตายตรงดูอะไรอะไรตายตรงนี้เลยดีอะตายไปอะไรละดูอะไรละที่จริงเนี่ยที่ไม่ซื้อถั่วละที่ซื้ออย่างนี้เคยมีหรอมาตัวที่อาจารย์เจ้าจะแก่อาจารย์หมดซื้อตรงนี้เลยนะซื้อเบี้ยละเลยไอ้ซื้อพวกนี้ละเลยตรงนี้เอาดูสิชูบีเนี่ยหูแล้วจะเอามาเพียงเขาหูทุกขณะอีเดียเอ็มดันนันสวายตุนันสวางตัวนักโบราณตัวหูแล้วจะกว่าอเมริกาเขาเนี่ยตัวมันหูดูได้มั้งเนาะตัวรัตน์เนี่ยว่ารัตน์เทพละก้าวเดียวก็ล้อบอกเอาอีกเลยกูบอกเราไปตัวเรียนนั่นนั่นใจสั่นใจพี่เรื่องยุ่งนั่นทุนนั่นจีนั่นนั่นไปก็บอกกูว่าไอ้เราดูว่ายังใช่เปล่ากูก็มาเขาไม่รู้จักอะไรไอ้เราตอนนี้ก็เลยเป็นยังไงเลย
เอ้ยซาริกาเลย900นี่ไล่ซาริก900ขึ้นแล้วนอกตะกา900แล้วพี่ยอซาริกานี่บ่ไอ้อาตารงนี้มากูง้าหมู่ขึ้นล่ะถูกอืมขึ้นมามาเนี่ยตัวแล้วคนเดียวแล้วคนนี้แหละแต่นั่นเนาะตัวแต่นั้นนี่คนนี้มาขึ้นล่ะแหละทีมาจ๋าบาเปียวเปียวถ้าที่อมีอ่ะเนี่ยเฮางาตะนี้เล่มู่หยองตาเล่มู่หยองหลุดดาล่ะที่นี่ว่า2บาไม่รู้ล่ะตะบาวะเนี่ยขึ้นล่ะဘာဝရတယ်နော်ဘာဝနဲ့သဘာဝဒါဖြင့်ဒီသားလောက်တာမဟုတ်ဒီသဘာဝစီရေချီကနေငါမြန်မြန်ငါသားကြီးရေနောက်ပြောင်းရေနောက်ကနေသွေးရေနောက်ပြောင်းလောက်တာလားဒီသွေးသဘာဝပေးမို့ကွာသူ့သဘာဝနဲ့သူလားဒီမှာမိန်းကလေးပါလားရေချီရေနောက်မှာလဲသဘာဝရှိတယ်ကြောက်ရလေးမိန်းမမပါဘူးနော်ရေနောက်လည်းမဟုတ်သွေးတယ်မှာသားတယ်မှာခက်မှာငါပြလဲမပါသေးဘူးမိန်းမရောချာမပါသေးဘူးနော်အဲ့ဒါဘုရားဘုရားနေသူဖြစ်လာတာအပုတ်ကောင်အပုတ်သူရနေသူဖြစ်လာအဲ့ဒီခက်မှငါးပြားနေပြီးတော့ဒီဘုန်းဘုန်းတို့ဒီမျက်စိမှာတဲ့ဒီမျက်စိကြတော့ခொနှက်သတ္ထလောက်ပါပြီးပါမှာခொနှက်သတ္ထခொနှက်ခொနှက်လီ59ရဲ့အဲ့ဒီနားကြီးလည်းဖြစ်အောင်လူပြေရောက်နားလို့ပေါ်မှာဟုတ်အထက်ထဲမှာအခုပြောတာဒီနားကကြားတာမဟုတ်ဘူးအထက်ထဲမှာအကြီးဆိုတာရှိတယ်အကြီးကကြားတာဒါအိမ်ကြီးပေါ့အဲ့ဒီအကြီးလေးကိုထိမ့်သိမ့်ထားတယ်အိမ်ပေါ့သူဟွန်းလို့ပေါ့ကွာဟွန်းရနောက်မှာဒီဟိုလေးရှိတယ်ယူနစ်ရှိတယ်ယူနစ်ကမြည်တာဟုတ်လားဟွန်းရမြည်တာမဟုတ်ဘူးဒီလိုပဲဒီနိုင်ရကြားတာမဟုတ်ဘူးချက်တဲ့အကြီးရကြားပသာရပေါ်တော့အစားလို့တော့ပရိစ္ဆသဘောဘာနည်းဆိုရင်ဒါပါလို့သတ်လိုက်ရတနာလို့ခေါ်တယ်နော်ပရိစ္ဆသဘောဘာနည်းဆိုရင်ဘဘုံနဲ့ဝရဏပတ်တာအဝိဇ္ဇာတေမဝိညာဏသလယရဏသနယရဏအကြည့်ဆိုတာအဲ့ဒီအကြည့်ကိုခေါ်တာနားကြည့်နှာခေါင်းကြည့်မျက်စိအကြည့်ပေါ့ဒီမျက်စိလုံးညံမြင်တာမဟုတ်ဘူးဆက်တော့ပဇာရဆိုတဲ့အကြည့်ကမြင်တယ်ဒီနှာခေါင်းကြီးတတ်ထားပြီးတော့နှာခေါင်းညံနာတာမဟုတ်နှာခေါင်းထဲမှာရှိတဲ့စိတ်ခွတ်တဏ္ဏရှိတယ်လေအကြည့်ကနေနာနော်အဲ့ဒါပဇာရလို့ခေါ်တယ်အဲ့ဒီလိုဖြစ်အောင်ဒီပုံကြီးနဲ့ဖြစ်ရမယ်အထက်တရပဇာရလည်းဖြစ်အောင်59ရဲ့59ခொနှက်တတဟာတဲ့နော်မျက်စိမှာခொနှက်တတဟာနှာခေါင်းခொနှက်တတဟာအဲဗဇက်ကူလည်းပေါ်ပေါ်ပြရတယ်တဲ့ရှာကြီးလည်းပြရတယ်အဲရှာကြီးကိုမာချိုတယ်မနဲ့သိတဲ့ရှာအလဲမှာကြာရွက်တဏ္ဏနဲ့နော်တတဟာလောက်ရတယ်ဒီကိုကြီးလည်းတခါလည်းကိုဒီဟာဒီလက်ထွက်လာအောင်ဒါချီထွက်လာအောင်ဒီလောက်ရတယ်ခொနှက်တတဟာအဲဒီရည်လောက်လို့မနောဘုံဝင်မှာသူဖန်ပြရတယ်ဘဝလို့ရတော့ဒီမှာရေးလိုက်တော့အများကြီးပေါ့ကွာမဆန်ဘူးအဲ့ဒီတော့ဒီမှာလုံနေတာ6,24ရက်ဒီလုံလိုက်တာသတ်မှတ်ချက်ပညာရှိတွေသတ်မှတ်6,24ရက်ကြာအဲ့တော့အလုံးနဲ့မိဘဝန်ထဲမှာထုတ်ထုတ်ထွက်လာတာလေ6,24အေးဒါပညာရှိတွေသတ်မှတ်တာဒါမိဘပြိဿာနေတော့မှစုံသွားပြီမျက်စိမှာလည်းမျက်စိတွေပေါ်လာမှာဘာလို့ဒီခက်မှ9ပြားနေအကြောင်းကပြီးတော့မျက်စိ9သတ္တနာ9သတ္တနာ9ခုနှစ်သတ္တနာဘုနုတွေ့ကြည့်လိုက်6,24ရက်ဝင်လာအဲ့တော့6,24လည်းရောက်တော့အင်္ဂါမစုံလားကွာစုံသွားတဲ့အခါကျတော့အဲခလေးလေးမွေးလာအဲ့ဒါတော့ဆွဲရတာတော့ပကြည်စီအောင်ဥွေကံမသိခဲ့တော့တင်လာတာ။မရတဲ့အချင်းမသိကနော်ရလိုက်ကြမယ်။ဘူလာနဲ့20ရောက်တော့ဒါဒီဘဝင်ကကျွတ်လာပြီဆိုပါတော့နော်ဘောရသေးလို့လို့ပြန်ဒီကောသိလာတာအကြည့်ဘောရသေးတော့ကသေးသေးအဲ့ဒီတော့ဒီကနေပြီးတော့သူမလာဘူးလားရေရှည်ရနောက်ကနေလာလိုက်တာဘာနဲ့ခကြီးနဲ့လာလဲ
ဖြစ်ပြခကြီးနဲ့ထွက်လာနော်ဖြစ်ပြခကြီးနဲ့ထွက်လာဒါကြောင့်မလို့ဝိရိယရိစ္ဆာတွေသွားရင်ဖြစ်ပြမြင်အောင်ရှုဖြစ်ပြမြင်အောင်ရှုလို့မပြောဘူးလားပြောတာမိမိတို့အမလည်းသွားတာဖြစ်ပြကြားတာဖြစ်ပြလို့ဒီကောင်ကြီးဖြစ်ပြလို့သိလားမသိပါဘူးခင်ဗျအေးဒီကနေ့ကိုဖြစ်ပြလို့မသိဘူးအမလည်းမြင်တာဖြစ်ပြကြားတာဖြစ်ပြလိုက်လျှောက်ဖြစ်ပြလို့ရဒီကောင်ကြီးကွာရေချင်တော့လာတာသူကဘာနဲ့လာလဲဖြစ်ပြပြကိုခန္ဓာကြီးကိုဖြစ်ပြကောင်ကြီးမလို့မစဉ်းစားမိလားမစဉ်းစားဘူးဒါကတရားတွေဝေးကြတော့နော်ဒီခန္ဓာကွာလာရက်ကွာရေချီရင်တော့ကလည်းလည်းဖောက်ပြန်လာတယ်ရေချီခုနည်းကဖောက်ပြန်တယ်ရင်နောက်ပြင်းရင်နောက်ခုနည်းကဖောက်ပြန်တယ်ဒါကရုပ်တည်တည်ဖောက်ပြန်လာလို့ဒီရုပ်ပေါ်လာအဲ့ဒီတော့မွေးလာတဲ့အခါကျတော့ဓာလေးတွေပါလာလေဓာလေးတွေပါလေးတွေလေဓာလေးတွေပါလေမွေးဟုတ်လိုက်တာဗျဓာလေးရောဓာလေးရောအဲဒါကောင်ဟမ်တခုမှမမတူကဓာတ်ရလာတာဗာနဲ့လာတယ်ဖြစ်ရခန္ဓာလေးပဲခြေလောက်မရှိသေးဘူးလေဟုတ်ပါဗျာဒီဘက်မှလာတော့ဒီဘက်ကမင်းတို့ရောက်နေနေလူတာပြောတာနော်ကို့ကိုပြန်ကြီးမင်းတို့ငငယ်လာတော့ဒါတွေကသူ့သဘာဝနဲ့လာတာယောက်ျားလည်းမဟုတ်မိန်းမလည်းမဟုတ်သူ့ဘာသူလာတော့မှအဲ့ဒီလိမ်ပိုင်းဒါမိန်းကလေးပုရိသလိမ်ပိုင်းယောက်ျားလေးလို့လင်္ကတရာမှာလာပြီးတော့သတ်မှတ်တာအဲ့တော့သူလာတာကယောက်ျားလည်းမဟုတ်မိန်းမလည်းမဟုတ်ဘာနဲ့လာလဲဖြစ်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 လည်းလာတယ်ဒါပေမဲ့ဒီယောက်ကဘာတုံးလဲပေါက်ပြန်နေတော့တရွတ်ရွတ်တမုံမှာတရှိနေတဲ့သူတဖက်ပြက်နေမလာဘူးလားပေါက်ပြန်လာတယ်ပေါက်ပြန်လို့ပေါက်ပြန်တော့ဘာနဲ့ပေါက်ပြန်နေလဲဖြစ်ဖြစ်ဖြစ်နေပေါက်ပြန်မင်းတို့ထိုင်ရင်ဒါဟိုပေါက်ပြန်နေတာပဲနော်တင်းနာတောင်းနာဒီပေါက်ပြန်နေနောက်ပြက်သွားတယ်ဒီတုံးကသာပေါက်ပြန်ပြည့်ပြည့်တုံးကြီးပဲအဲ့တော့ဒီမှာသူ့မှာဘူကောင်းလည်းမပါသေးဘူးနော်ခြေစလုံးလည်းမင်းတို့ကပေါင်နေနားရတယ်ခြေစလုံးနားရတယ်ပေါင်ခြေစလုံးမပါသေးဘူးဒီမှာနော်ဒါနဲ့ဒါဟုတ်ပါခေါ်လဲဆိုတော့ရုပ်စာဒီလိုခေါ်တယ်နံပါတ်1ရုပ်ပေါ့ကွာအဲ့ဒါနံပါတ်1လို့ခေါ်တယ်ဒါယုတ်ကိုဇာတိစဖြစ်တာသူကစဖြစ်တရားလာနော်သူလကားတတ်မလားဘယ်ရဖြစ်လာလဲမင်းတို့တာရှိရှိရှိဒီဘုဒီတော့ကြီးလာတာဘယ်ဘောလာလဲသူအမေဖေးဒီကြီးကနေပြောရေချီနောက်ပါလာသူတမလွန်လာတာတွေ့မတွေ့ပါဘူးအခုသမီးတို့အခုဒီယုတ်ကြီးကတမလွန်ကဒဇူစပ်ပါပါမပါဘူးအေးမပါဘဲနဲ့ဘာလို့ဟိုဘက်ဘောကသွားချာသစင်းသားစရာတွေနော်ပေါ်လာသစင်းသားပါမင်းတို့ဒါမှမဟုတ်တရားကျင့်တော်မင်းတို့ဖတ်လာလေဒီစိတ်တွေ။ဒါဘာလဲယုတ်ကြီးအစစ်ကြောင်းလို့လာတဲ့ဖြစ်ဖြစ်ကြီးနဲ့လာတဲ့ယုတ်။အောင်ဘယ်သွားတော့ဖြစ်ဖြစ်မြင်အောင်ကြီးဖြစ်ဖြစ်မုံအောင်ကြီးဖြစ်ဖြစ်ကိုမြင်ရင်ဒီဖြစ်ဖြစ်ကြီးမုံလာ။ပုံမရနေရစလာသတ်ရကောင်ဟောတာဒါကြီးပေါ်မှာမုံလို့ထမင်းတော်ကပုံသုံးရမကြိုးဘူး။ငါက9ရက်6ရက်မကြိုးဘူး။မြန်မြန်သေးရေရောဆို။ဒီယုတ်ကြီးတော်တော်မုံမှာ။သူလာတာသူလာကိုလည်းမပါဘူး။ဒီကြီးတော့ကလာတယ်သူဖြစ်ဖြစ်နေ။ဘယ်ရလာလဲဆိုတော့သူကဒီအမေဘေးရဲ့ပဋိဒါနေပဋိဒါနေဝန်ခေါင်းကနော်ပဋိဒါနေဝန်ခေါင်းကနေလာသူဘယ်သွားမလဲဆိုတော့ဟောဒီမှာ6ပြီခေါင်းနေလူသွားအဲ့တို့အဲ့ဒီခေါင်းနှာခေါင်းများမှာဓာတ်ုံချုပ်ပါပရိသတ်နဲ့ဝင်ကောင်းနဲ့6ပြီ6ပြီခေါင်းတို့တနည်းကဓာတ်6ပြီခေါင်းကောင်းမှလေပဲအခုနောက်အသက်ဟိုလေ60ကျော်မှသေမဲ့လူတယောက်မှမရှိဘူးဟုတ်ရတယ်မှာ60အတွင်းမှာပဲသေချာမှာအခုအသက်မင်းက30ရှိရင်60ဆိုရင်90ပြည့်နေ90နေရင်မှနေရဟုတ်တယ်မှာအသက်30မှာဟိုဥပေါ်ဦးရောတယ်လို့ကဘယ်ကြီးကမဟုတ်ဘူးခင်ဗျာဒီနေ့မှာဆင်းပြူ5စီးပန်ရတာနဲ့6စီးပဲ10စီးပန်ရတာ။ငါလည်းဆင်းပြူတကောင်းမှမရှိပါဘူး။မှန်တော့ပါဗျာ။ဖြူပါတော့မယ်။ဘယ်တော့ပြီ။နှစ်ပေါင်း60ဖြူပါလေ။ဘယင်းကြီးအသက်60အောင်ရှိ။နှစ်ပေါင်း60ဖြူပါလေ။အခုလည်းဒီလိုပဲ။မင်းတို့နောက်အသက်90မရှိတော့ဘူး။ဟုတ်တယ်မလား။ကိုယ်အသက်ဓာတ်နဲ့တွေ့လိုက်။အဲ့ဒီတော့ဒီမှာအဲ့ဒီ6ပြီခေါင်းကသွားရမှာပဲ။ဒီတို့ဒီထက်မှဇက်တို့ရှုပ်သွား။ဘယ်လိုရှုပ်ပေးလိုက်လဲဆိုတော့သူကတော့ရှင်းရှင်းလေးလား။
ဒီကျင်းတော့ပြည့်တဲ့တရကနေသူရုပ်မဖြစ်လာဘူးလားဖြစ်ဖြစ်လာတယ်ဒါဒီရုပ်ကယောက်ျားလားမိန်းမလားဖြစ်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 ခန္ဓာနော်အခုဒါတွေကဖြစ်ဖြစ်ခန္ဓာလာလိုက်မယ်ပိုင်ရှင်မဲကြီးကိုပိုင်ရှင်ဝင်လာတယ်ဒါပိုင်ရှင်မဲနော်ဘာလို့လဲဆိုတော့မသိသေးဘူးသူဝင်လာအဲ့ဒီတော့မှတကနောက်တယောက်လာအဲ့ဒီရုပ်ဒါဒီရုပ်ဇာတိမွေးတာနော်အဲ့ဒီကနေပြီးတော့သူမွေးလိုက်တဲ့အခါကျတော့အခုနာမည်တွေရှိတယ်နော်အခုပုံပုံနေပြီးဝင်သေးတယ်အဲအဲ့တော့မွေးလုံးကသူကအဲ့လိုဖြစ်ပြနေလာတဲ့ကလေးကိုသူ့ကိုမေးလိုက်တယ်မိဘတွေကပြေးလိုက်တယ်ဝင်သေးလို့ပြေးလိုက်မင်းနာမည်ဘာလို့လဲအသက်နိုင်နောင်လာနိုင်နာအဲ့သက်နိုင်မောင်သက်နိုင်ရေးမင်းဘယ်ဘဝလာလဲလို့မေးမသိဘာလို့မသိဟမ်ဘာလို့ဖြစ်ရတာဒီရင်ကြီးဘာပါဆိုင်မသိဘူးနာနာအေးမသိခင်မှာမှဲ့တာဒါမင်းကိုအခုသိပြီးမှမှဲ့တယ်လို့ရှိလားမရှိပါဘူးအေးတလားလောက်ငွေပြီးတလားနဲ့လောက်မှာနာမည်တွေမှဲ့တယ်မလားအဲမောင်သက်နိုင်မင်းဘယ်ကလာလဲမသိဘူးသန္ဓရာဘယ်ကစမသိတာပါစဒီပြည့်စုံပါနေမှာနော်တို့မသိတာစတယ်ဆိုတော့မောင်သက်နိုင်ဟိုတမလုံးသွားတွေးမနေနဲ့သူဒီရုပ်မှာတော့မောင်သက်နိုင်ပါလားမပါပါဘူး။ဟာလေးဦးမိလာလားလေ။ကျွန်တော်မောင်သက်နိုင်မဲ့ပါလို့လည်းမပါဘူး။ဒါအကုန်လုံးတော့အားလုံးတည်းပြောတာတော့မိမိတို့နာမည်နဲ့မိမိတို့တွေ့ကြ။ဟောငါတို့မွေးတော့နာမည်မပါလာဘူးအတိလည်းမပါလာဘူး။ပိုင်ရှင်လောက်တော့မယ်မောင်သက်နိုင်ရအဲ့ဒီဖြစ်ပျက်တုံးကိုငါရောငါတို့လောက်တော့မောင်သက်နိုင်နော်။အဲ့ဒီတော့မှသူတို့တခါလဲတလားလို့လဲတလားလဲရှာနာမည်ပြကမွန်းတက်တယ်နာမတင်ညာသွင်းနာမတင်ညာတခါလဲသူ့ကိုသွင်းတယ်ဒါကိုဘာခေါ်လဲဆိုတော့ညာဇာတိကူကိုင်းအဲ့ဒါသက်နိုင်လို့ပြလိုက်တယ်သက်နိုင်လို့အမှတ်ခိုင်းပြီဝိပါဒနော်အားလုံးကျွန်တော်သားလေးကိုအသက်နိုင်လို့မှတ်ပါဆိုဝိပါဒရပြေးလိုက်။ဒါဒီဖြစ်ဖြစ်လေးကသိလားမသိဘူး။အဲကြောင့်အားလုံးခေါ်ကြတယ်ဟာမောင်သက်နိုင်လေးမောင်သက်နိုင်လေးနဲ့ခေါ်လဲသူမသိဘူး။ဘလုံးကဒီမောင်သက်နိုင်လို့သိတယ်လေ။အဲအခါလေးနဲ့သိပါမလား။မသိဘူး။မသိဘူး။အခုကတော့ကလေးတွေသိတယ်ဗျာ။ညံနေတဲ့ကလေးနော်။အဲ့ဒီမှာအခါလေးကြောကြောနှစ်ခါလေးတော့မသိလားဘူးလား။အဲ့ဒီမှာအသိဝင်သွားတယ်။အဲ့ဒီတော့မောင်သက်နိုင်လို့မှတ်တော့သက်နိုင်သက်နိုင်မှတ်တော့မောင်သက်နိုင်လို့မှတ်တော့မောင်သက်နိုင်လို့မသိဘူးလား။သိလား။သိတော့နောက်တော့မောင်သက်နိုင်လို့ငါဟာမောင်သက်နိုင်မလို့မယူဘူးလား။အဲ့ဒီမှာအမှန်မှအသိမှအရင်ကဝိပါလာသားတွေဝင်လာ။သူ့ကိုသူမောင်သက်နိုင်ဆိုတာဩဒါသိညာပါလားလို့သူသိလားမောင်သက်နိုင်။သိပါဦး။ဒီရုပ်ကိုသူကဒီမှာအသိအဲ့ဒီတော့မောင်သက်နိုင်ဝင်ဝိဇ္ဇာမောင်သက်နိုင်ပါပါအဲ့ဒါစေနာဒါနန္ဒကုမီနော်ဒါရုပ်သက်မိမိနဲ့မပတ်သက်ဘူးအခုထိုင်နေရုပ်ကြီးတွေနှစ်ခါလဲလောက်ရောက်မှမောင်သက်နိုင်လို့ပြေးလိုက်တော့မှတစ်ခါလဲနှစ်ခါလဲလောက်ရောက်တော့မှတ်တော့မှမှတ်ပါမှအမှမအသိမအယူမနဲ့ယူလဲဆိုအမှတ်မတဲ့သိတယ်ယူတော့ဒီမှာမှတ်လို့သိတယ်အသိဖြစ်သွားဒီအသိကလကားမရဘူးမှတ်လို့သိလားမသိညာသိအသိလားသိရောသူကအသိငွေ့သွားတယ်အမေဘောကအဒီရဝင်လာတာလားဒီအကြီးမွေးပြီးမှမောင်သက်နိုင်လို့မှတ်လို့သိတာဟောမိမိလိုလဲနော်နန္ဒရာကိုဘုံဘုံဖမ်းတော့မလို့ဘုန်းတို့တရားအားထုတ်ရင်အမှန်တန်ကောင်းနေမယ်အဲ့ဒါလေးကနော်တရားအားထုတ်ရင်ဘုံဘုံကဒါရိုက်ဘုံနဲ့ထိုးတော့မှာပြတော့မှာအဲ့ဒီတော့မောင်သက်နိုင်လို့သိသွားပြီတဲ့ဒါမင်းတို့ဒီအကြီးကဘယ်သူမှမသိသေးဘူးမောင်သက်နိုင်တော့မွေးပြီဒီရုပ်မွေးတာမိဘရဲ့ပေးစားနေပြီးတော့ရည်ချင်းတော့မွေးတယ်အခုမောင်သက်နိုင်လို့မိဘတွေကနာမည်ပေးလိုက်တော့မှတ်တော့သိလာတယ်အသိတွေအခုဖြစ်လာသိတာပဲရှိတယ်ဒီယောက်ကြီးဘာမှမသိသေးဘူးငါကဒါဘာလဲလို့မင်းသိလားမသ
那我们不如要表嘞没办法不如表嘞没月哦巴拉人啊那月拉皮点啦哦忙得那来他要过那月给我皮皮给我那月好过那不然嘛给我给你好过的口味那月是来给你那巴拉人啊打巴嘞哎皮皮忙得那来他要过来给我我的拉的不能动物就啊我在那样的卡的蹦蹦蹦去给了这个的高你上面的高高高的别的妈妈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 啊我们可以为什么就忙在那里忙在那里不老白老老就把这些地址啊撇撇的都可以出来的。哎这个巧克力包你他妈不要他妈的。哎这个不地的面地的呀没人啊把他拉不路地要嘛地啊。路地要嘛地啊。路地的呢哎这边也高你没人啊都嘛过来呢那些里啊没不理他你往往往你的。他拉的不过你在这方面没必要。阿姑奶奶一来才能阿姆哩娘们的，爷爷呢老了呀，他爸爸老了，俺有了就他了，就俺有了，就他爸爸有了。哎，忙在那样，俺有了就他着，忙在那哪里了？在那样我也哪里了，喏，哎，在那样你说都都搞不利索的，别呢，主要就俺就一一年那达，就把就他爸爸那达了，在那样阿达我了达，这难啊，我受他了不，对不对呀？那么别了哦，那那是的，那这个的，哎呀妈，对了，那那他们阿公阿叔对你了的呀，阿对不阿拉拉拉，我不阿拉拉拉的呀的，忙得呢，对呀啦，你有几亩地嘛？在那路么着嘛？地啦，嘛的地来住啦，这是我们喏，都哎呀，请你表你家，哥哥表他。那宝宝们嘛，就这个钱那么低个，那这个是低的低的，低保嘛，俺觉得呗。宝宝现在低了，后边我那低保啊，稳的稳的落落，我们谁讲嘛嘞？稳那么低的低的，后边我拉的落落，那低到人低，低些些出不着，那我多少么落落？宝宝听见了？啊，我这么觉着，忙在那呀，后边我拉拉拉，只有几把去了。你看那话呢没有？只有我来做。过六十了，都是娃娃。这十八娃有几只嘛？忙得那样，十八娃阿那达阿达那在China，阿有阿古，所以阿达那的米路来就路个喏，阿公喏，第三个收入了，第二嘛三点了，那咋的？那别了。然后甭话，第那那半年路多别了，那半年谁？那半年个，后边那皮皮有几，妈妈都没在乎，那地上有好几个，忙得那样嘛，地上难接了。啊，有点难嘞，嘛地来有机哦，对吧？包起过来再比着，么嘞？我包烟拿的，我煮包烟拿的，忙在那捞味啦。地嘛，侬啊包煮包吧。啊。哎，泡面都有，对吧？地忙在那来，他要来泡面嘛嘞？哎，泡面那有，对吧？泡面那没有，我们拿来炸，煎来炸，对伢嘞那就比着。啊。哎，这地忙在那做啦，这个啊不，都拉回来了。地些些那个呢，撇比着嘛，地些个嘛，嘛留地来了。俺那嘛做做生产，干嘛跟那拿上了没有？生产机，你说咱们这丫头都养吗？这丫头也来讲，咱们嘛这边呢，没这丫头，叫俺娘骗嘛，不去干。哎呦，这忙得那哈，这路边嘛，老不了木的，咱那忙得那边啥，嘛地啥啥怎么样，后边不好教育。地嘛，我没地个了，忙在那忙在南面边了，都没地个。啊，我留的了，搞了南面人呢，搞南面便宜便宜个，没得做，不怎么地。喏，哎，忙在那面留了六家嘞，忙在那面留了六家嘞，六家嘞地有几样，俺们那木，差不多搞我的有几的嘛，皮皮搞几的嘛，我们比着，百姓没有过，百姓我六家，去地了地，过地搞的，
ပညာတွေတက်တာ။နောက်သူဝိပဿနာဆိုတာသူ့ကိုရှင်းတာ။အဲ့ဒီတော့မှဒီစိတ်ကဒီမှာဖြစ်တယ်ဆိုတော့အတိဘောကမောင်သက်နိုင်မှာပါတော့အနာဂတ်ကသူဘယ်လိုသွားမလဲ။တချို့မေးတယ်ဟာမှဘောပြောက်သွား။သူကကျင်းကျင်းနဲ့လေနားနေနဲ့တချို့ဘောပြောက်သွားတယ်။ဒီလိုဆိုရင်ဒီရုပ်ကဒီအဖြစ်တယ်။ဒီစိတ်ကလည်းနာဖာလေလောမှာဒီမှာလာအသိဝင်အခုလက်ရှိအသိနည်းနည်းဆိုတော့မောင်ဘူးကရှိမှရှိရစဉ်းစားကြတယ်သူတို့ပေါ့ကကြည့်နေနဲ့နားထောင်နေနဲ့တွေးကြအဲ့တော့မြည်တယ်ဆရာတော်လည်းမောင်ဘူးဆိုတာရှိသေးတာဟာတဲ့အေးမောင်ဘူးလို့သိတာဟောဒီမင်းအခုလက်ရှိနံပါတ်နဲ့စိတ်ကတွေးတာမဟုတ်ဘူးလားနော်တွေးသမျှကြံသမျှဘယ်သူကတွေးမှာမမမင်းကြီးတွေးနေတာအဲ့သူတွေးရလို့မသိဘူးအဲ့တွေးတာစိတ်နှစ်ပေါင်းလို့ဟိုဘက်လိုက်ယူနေကြ။နော်တွေးရလေဒီနံပါတ်နဲ့ပဲကျန်တာလေ။အဲနံပါတ်နဲ့ပဲနော်။ခံစားနေရတာလေနံပါတ်နဲ့ပဲ။ဒီရင်ကြီးကဘာလို့လဲသူကသူဖောက်ပြန်တာပဲ။မင်းကမဲမင်းကမဲတင်းအောင်မဲတက်လို့မင်းကမဲရှုံတွာသေးသေးသူကတော့ဖောက်ပြန်နေတာ။ဟိုရင်ကြီးတွေကခုနှစ်ရင်းနောက်ခုနှစ်သေးသေးခုနှစ်သားလေးခုနှစ်ဆက်မှငါးရခုနှစ်နဲ့သူဖောက်ပြန်ပြီးတော့၆ပြေကောင်ဖောက်ပြန်နေသွားတယ်။မင်းကြမှာနံပါတ်ရေးတက်ပြီးတော့တောက်မဲတင်းနေကြိုက်တယ်ခဲ့တယ်ဆိုတော့မောင်နဲ့အတူမှာခံစားနေရဟုတ်တယ်မလားသိညာတွေပေါ့အဲ့ဒီတော့ဒီဟာတွေကိုဘုံဘုံမှာဒီစိတ်ကိုရှုရတော့ဘူးတော့မပါလားကွာပါပါဒီအခုထိုင်တဲ့ကမှာထိုင်တဲ့ရုပ်ကမွေးတော့ကနံပါတ်1ရုပ်ပေါ့အခုညောင်းနေညာတယ်ဆိုတော့ तू ကသိတာလားနံပါတ်1စိတ်ကသိနံပါတ်1စိတ်ကသိရဲ့ तू ကငါကပါလို့လားငါပါတဲ့စိတ်ကိုအခုပါလို့တော့ဒီစိတ်ကိုမရှုသင့်ဘူးလားရှုတယ်ပါသူရှိပါမှာပဲအရိယာတွေကဒါကိုဖြောက်ပြလိုက်တာဒီစိတ်ကိုဖြတ်ကြတာနော်ဝိပဿနာဆိုတာစိတ်လုံးအဲ့ဒီစိတ်ကို तू ကလည်းဖြတ်တာ तू ကလည်းဘာလဲမျက်စိရနဲ့အစဲမြင်နေရင်းစိတ်ကြားရင်ကြားတဲ့စိတ်ဒီမှာပဲလာစုတာပဲဒီဘုံဝင်မှာပဲလာစုတာပဲဒီစိတ်ဒါကဘုံဝင်ဘုံဝင်တော့ပြတာဘုံဝင်မှာချုပ်အောင်ဘုံဝင်ပြနော်ဘုံဝင်ကနေစိတ်လည်းထွက်ထွက်သေးတယ်နောက်ကောင်းကြီးဘုံကထွက်သေးလိုက်နားကြီးထွက်သေးလိုက်အဲဗဇက်ကြီးထွက်သေးလိုက်ကိုကြီးထွက်သေးလိုက်ဟောဒီဘုံကနေသိတယ်ဒီတော့ခုလုံးနေအမေဒီတော့နင်းတော့ပေါ့ပေါ့ပေါ့ဟမ်ရုပ်ကိုကိုစိတ်ကိုထွက်နေတာဟုတ်ဒီနေ့ညချုပ်လိုက်ဟမ်အဲ့မှာစိတ်ကမရှိတော့ချုပ်သွားတယ်ဒီရုပ်ခန္ဓာရတော့ပြေသွားမှာဘာမှမရှိဘူးရုပ်ကလည်းချုပ်သွားနေမှာချုပ်သွားတယ်ဒီရရဲ့နေတာအရိယာနေတာဒီခန္ဓာကိုရတော့ပြီမှာတော့ဆောင်မရှိဘူးကျင်းနေတယ်ဥစ္စာတွေကတော့ဘာမှမရှိဘူးသူရှိရပါဒီတညာပြီးတော့နန်စာကြီးကရှိနေတာအဲဒီကအိုမဲနာမဲသိမဲသူယူလာတာဒီနန်ကိုပြန်ပြီးတော့ချုပ်ပြီးတော့ပြန်ပြီးချုပ်သေးတယ်အဲလုံးဝမရှိတော့ရုပ်ပြီးပြန်ပြန်ပြရမှာအဲရုပ်သူကသူလားသူကသူဖောက်ပြန်တာပဲလေမင်းအိုနာသိဆိုတာမောင်သက်နိုင်ကြမှာလောက်တာသူကတော့ဖောက်ပြန်နေတာပဲအဲ့ဒီရုပ်ကြီးဖောက်ပြန်တော့မင်းကငါအိုမဲနာမဲသိမောင်သက်နိုင်ကြောက်နေတာနော်အဲသူကအဲ့ဒီရနေကိုသူကလည်းမောင်သက်နိုင်လည်းသက်ပြင်းတယ်သောတာပန်နဲ့မသိဘူးဒီအယူမရပဲလားတရားကံကိလေသာခေါင်းမမယ်အနာခံကြတော့ဒီစိတ်ကိုပဲမယ်ယဟန္တာကြတော့ဒီနံပါတ်1လိုဖြစ်သွားအတိအကျဒီနံပါတ်1ကကျုပ်ကသူ့ဩရဏလည်းသိလည်းသိလားသိပါဘူးသိလို့ပြန်သွားအယောကဘာလဲဦးဇင်းနာကျင်းသိလို့ဟမ်သိပါအောင်ရှိတော့ပြန်အဲ့မဲ့ဘလာပဲနော်သူဘာမှမယူဒါသူကဘယ်သွားမှာလဲချောက်ပေါ်ကောင်းတော့ဒီမောင်တက်နိုင်ချုပ်ပေါ်တဲ့အခါကျတော့ဒီယုံကြည်ဟာเจ้าไปก่อนน่ะปี้ไม่ก้าวล่ะปี้ปี้รู้ตู้บัวเลยปออุ้มเลยปออุ้มเลยอายเปียวอุ้มเลยอายุฤจองอ่ะดีมาเลยเยียเยนอกดีโลเนี่ยถั่วแกโอ้เจ้าไปก่อนเนี่ยยกดอกเลยดียกอ่ะปออุ้มเลยปออุ้มเลยอายเยียอุ้มเลยอายุจาเมอายุฤญาณนี่ซวยอุ้มเลยข้างหน้ามาเลยตัวผิดเปลี่ยนเนี่ยเสร็จถั่วแล้วดีมาบางแกงมาไม่ใช่หรอกตู้ผิดเปลี่ยนเนี่ยดีมาเลยล่ะล่ะผิดเปลี่ยนน่ะล่ะอะกูตั้วเองแหละဖြစ်ပြန်ချက်ပြေကောင်းတဲ့ရောက်လေဖြစ်ပြန်ဖြစ်ပြန်နဲ့ထွက်သွားတယ်ဖြစ်ပြန်နဲ့ဆိုတော့အမှုံမွားတယ်ရေပုံတော့ရှိအောင်လားမရှိပါအတိတ်တော့လည်းရေရေနောက်မှမရှိခင်တော့ရှိလို့မရှိပါအတိတ်ကလည်းမရှိဘူးအနာဂတ်လည်းမရှိဘူးသူရှိနေပြည့်စုံပုံလေးမှမလားဒုက္ခဖြစ်နေရနော်အဲနားလည်အောင်ကြည့်ကြပါဒါမင်းတို့လည်းအတွေးခေါ်နေရှိသေးတာပုံကိုယ်လေးအဲ့ဒီတော့ဒီနံပါတ်1ရုပ်မှာဘာမှမပါဘူးသူကဖောက်ပြန်လို့ဘူးဟောမင်းတို့ဖောက်ပြန်တော့မြင်အောင်ကြည့်ခန္ဓာကိုယ်မတရရတမောမဖောက်ပြန်နေတာခန္ဓာကိုယ်မှာတူတူတိတ်တိတ်နေတယ်ဒါဖောက်ပြန်နေအဲ့ဒီတော့ဘာသူကလိုက်ညွတ်တယ်ခုနနာရီတာမညွတ်ဘူးလားနာဘက်ညွတ်ပါမွေးစုံကသူကညွတ်တာရှိလို့ရှိပါဘူးဗျာသ
都嘛哈，我都嘛在搞那个拿来钱的走路了。对嘛，这嘛，那能要嘛？我嘛，我有些那，我对嘛也熬来着，都没走路。啊，这嘞水果包的王。收啊嘛，水果收米了，哎，谁能啊包米着来乱讲的了？乱讲，哎，那有啥的在乱讲？喏，假的货。当地的那边进，哎，那咱就乱了，是吧？哎，这个。爸爸我地上嘛，敲点吧，敲你了不如行了。哎，地嘛这老我们年米敲你来家了，哎，敲点了不如嘞，往在哪了？敲点敲点嘞，地嘛嘛爸爸地嘛敲点了吧，手边都那么长呢。啊，敲哪来着？一年了呗，是不是？地嘛一了吧？哎，地嘛往在哪家嘛一了吧？一了嘞，手边嘛了。他们么长，那么家嘞，你咋的呀？那俺那里呢，还成功没着？清空完了，我们这下吃那嘞，是不是？过些天嘛，进入吃那呢，好那啥这边，就嘛那边这嘛吃那了吧？吧，哎，吃那嘞是一个手表嘛，都发过去了，都发过去了，对不对？手表比谁家了？啊？手表比你比家了？啊，手表啊，手表呢，这地呢修来嘞，这地呢修来，那修吧修吧，修这个娘娘娘。哎，地地嘛叫地种嘛，长不了。嗯。对嘛嘞，阿弟啦，嘛把握，地养嘛把握，喏。地地要等于收的嘛呀。嗯，对嘛，那边呢地落实的哇。地对嘛把握，家子也把握，面子也把握，娘子也把握，妻子也把握，弟子也把握，对嘛嘞？对嘛，别个的娃娃的也把握。哎，妻子呀，弟子呀，里边都把握。哎，面子难难嘞呀，我们那么把握。如果要嘛，咱面子高嘞，咱难高嘞，少咋咋。对嘛，面子呀，里了把握。那面子也里巴的，家子也里巴，家子也巴拉乌，家母也巴拉，都是巴巴。没呀，哪路有这味道？我家里弄的，放在那，就弄的。那把你搞，都啊帮帮弄，都啊白线嘛，都帮标了白线弄不来家。我明了，起来过高年上，俺没嘛个要加倍是吧？第四个我们要都啊帮都差不来家，帮差不来。还有这什么？把他妈狗变那个欧来着，没弄不发表过。为啥被卡收？为啥没有变呢？骗他的，个个叫叫没嘛，一条路天六十年没路了。个个叫叫没嘛，六十年了，啊被家家骂呗。哎了，地有个地有那地势呢，有那那我们农民有几下子？喏，哎了，咱那白干啥？毛在那，咱那白干啥？没地啥干啥？毛在那，哎有没地的呀？毛在那，毛在那。哎，这样子啦，啥？这样子啦，是啦，来拜，喏，围炉，围我家，我围炉个做来呢。哎，这个，没地了呢，忙在那边了，那忙在那，忙在那地了，地了地又过着那边的小辈的，来几股个，皮皮不就，表多不就，出来股个没皮多，不老会皮皮皮皮个了皮皮，忙在那了，俺来就啥了，哎，有嘛有皮皮的，多着吧。白不来的，娃娃有几万岁了，啊？哎，六百年哦，都建下来，建那个家了，多了在那样嘞，在偏那个，把他妈的这些地地表表，土地啊的这些，地里头搞嘛的，这地啊这些，地里头搞呢，石头的钱家了，五百年的交不了，那不得要六百多，是吧？对吧？哎嘛，嘛这个先哈，他的小男人，他有个爸妈没听说忙了，都嘛隔离下来讲的。第二打开的年龄吧，第二第六回来的年龄注意一下。第三年是在小队伍嘞，第这么这部那么这部这么里面那部啊，进来的年龄的都下了。他们呢，第四个到第哪把第六个把那边接到。地这嘛，欧人拿着地了都地了，对嘛？欧人那些地些，俺都比你这地嘛，对吧？离境在哪的？我们嘛哩，离境在嘛地的，毛在哪？在边的。还有着嘛，那把刀，可以啊，这个那把电路边这个，还有着家人嘞，家那边都是，家那边嘛，会上接上路上没嘛咱们把着，那把这叫受不了嘞。你那些帮忙嘞？没嘛，别要加不了，那不是在拉达克里里，
ဒီနှစ်လာသားကလေးတွေကယောက်ျားတွေမိန်းကလေးတွေဖဲ့လဲတာဒီမိန်းမယောက်ျားသိပါမလားကလေးတွေနံပါတ်1ပေါ့လေမသိဘူးအဲမြင်မြင်နဲ့အတိုင်းပဲသူဖြစ်သွားကြာဒါဝဒိဋ္ဌိဒိဋ္ဌမတ္တသူတေသူတမတ္တဝิญญဉ်တေဝิญญဉ်တမတ္တလို့ဒါစာပေရဟောသွားတာပေါ့နော်အဲ့ဒီတော့ဒီနံပါတ်3ရောက်အောင်တို့ဒါတွေကိုတို့ဝိပဿနာဆိုတာသူ့ကိုရှုဒီမောင်သက်နိုင်အောင်ဒီသက်နော်မောင်သက်နိုင်အောင်အကောင်လားဒီသိညာသိညာတက်နိုင်ဆိုသိညာသိညာဘယ်ကလာဘုံဘုံနေဘူးလေဘုံကလည်းသက်သုံးဆယ်လောက်ကမ္မထန်စစ်ကြဒါဖြင့်နဲ့ဒီခန္ဓာမှာတဲ့ဒီခေါ်တာပါလားသိညာပေါ့ကျင်းနာတောင်းတာသိညာပဲဟာဟိုကြီးပဲတဲ့စမတာပဲနဲ့ဒီလိုသိတယ်အမေတင်ညာဘယ်ကလာလဲမင်းဟုတ်ဆိုတော့အတင်ညာဘယ်လေးစကုံးနဲ့မပေါ်ဘူးလေဒါစားတက်ကြီးတယ်ဘုံမမဘုံမပြန်တယ်တင်ညာထက်မရဘူးငါတို့အဆုံးထိလိုက်ပြီလားဘုံမမအဲ့ဒါမောင်သက်နေဆိုတာကဘာလဲတင်ညာဒါပဲတည်တက်နိုင်ရာဟုတ်တယ်တက်နိုင်ဆိုတာတင်ညာဒါသီးတင်ညာဘယ်ကလာသိမင်းတို့သိတယ်မင်းတို့မှတ်မေးတယ်အထောသရတော့တင်ညာတော့လေနော်ပါဠိတွေသင်တာလေစမသိဘူးလားအေးဆိုပြစမ်းပါငါအကုန်မရဘူးဟာတော့အဲအထောနေပါအခရာသင်ကြတယ်အခရာသင်တယ်အဲတိရည်အဲပြီးအခရာအခရာသင်ကြဒီသင်ညာစီဘယ်ရလာအခရာလာမြတ်သားတို့ကာယီတို့နောက်ငယ်လို့မရှိဘူးနဲ့သက်နိုင်ခေါ်လို့ရကာယီထားဝေးရလာပါအခရာအဲ့မဲ့သနဲ့ဟိုဓာတ်နဲ့ကိုယ်ကတော့မသိဘူး။အစူကတော့သိမယ်ဒီကောင်ကဖြစ်ပြကောင်တော့ကွာသိတယ်သနဲ့ဟိုဓာတ်နဲ့ကိုယ်ကတော့မသိဘူး။အခုသနဲ့ဆိုရင်အမလီသနဲ့ဘာကောင်မဲဆိုတုံခါနေတာပဲ။သနဲ့ဟိုဒီကောင်ကတော့လည်းယူတာဒီကောင်ကြီးကငါလို့ယူတာနာမဲ့ဒါငါကောင်ကြီးဆိုလို့နေလို့မခံနိုင်။ပြောတာကသနဲ့ကိုပြောတာ။သနဲ့နဲ့ဒီကရုပ်နဲ့ဘာဆိုင်။နော်မင်းတို့အခုသိညာနဲ့ဒီဝိညာဉ်နဲ့ဒီရုပ်နဲ့ဘာမဆိုင်ဘူး။တဏ္ဍာသင်ညာသင်ညာသည်တဏ္ဍာသင်ညာဘယ်ကလာလဲအခရာလာသတိနာငယ်လေးမှာဗန်သက်နိုင်မရှိဘူးဘောကြည့်တယ်လေဟာဒီလိုဆိုအဖေလည်းမရှိပါလားပညာဒီကုန်ပြီလို့အားနဲ့ဖေနဲ့ဘောမှာပဲအားနဲ့မင်းနဲ့ဘောအမေဟာဒီလိုဆိုအဖေမင်းမရှိပါလားရှိတာကထောက်ပြန်လို့ထောက်ပြန်လို့နဲ့အဖေမင်းမခေါ်လို့တို့ရဲ့ထောက်ပြန်လို့မျိုးအဖေလို့တို့ခေါ်တာဒါကြီးကထောက်ပြန်နဲ့ခေါ်ပြီနဲ့သူကမြဲတာကွာအနိစ္စပါဒါနဲ့ဒီခန္ဓာကြီးရှိတာဒီလိုပဲသူ့ကိုကျွေးရမွေးရရေချို့ပြရအပုတ်ကောင်ကြီးမလို့ရဘူးလားအဲဒုက္ခသစ္စာသူ့ကိုစားဖို့နေရဲရှာပြရဒီခန္ဓာရတာတော့ဒုက္ခတော့ဒါနဲ့ကိုဘလောက်ကျွေးကျွေးဘလောက်မွေးမွေးဒီတိုင်းနေလားအိုးအိုးသွားကိုပြုတ်လို့မရဘူးသူ့သဘောသူဆောင်တဲ့အနတ္တခန္ဓာဒီအနတ္တခန္ဓာကြီးရတယ်လေနောက်ပဲဆိုသူ့ကိုတနည်းတည်းရေမချို့နာလို့နော်အတုပဖြစ်သွားမှာအတုပကြီးအတုပဆိုတာလူဒီကောင်ပြောတာမဟုတ်အတ္တရာမကောက်တယ်သူ့ပါးသာရအတုပမသာရတယ်တော့တနည်းတည်းရင်မွှေကိုကိုကြီးသာရရဲ့လားမတင့်တယ်ဘူးနော်မတင့်တယ်လားအတုပပေါ်တယ်ကိုကနေရာတော့ရင်မွှေကိုယုံကြည်ရကိုမတတ်နိုင်ဘူးမသာရဘူးပေါ့အဲ့ဒါအတုပကြီးအဲ့ဒါပါဠိလိုအတုပလို့ခေါ်တယ်သူကလူဒီကောင်ကအတုပသွားလို့နော်ဒါမှလူဒီမသိဘူးဘုံဘုံတွန်တင်းမှရှိတယ်အတုပကူတော့နာမည်ရှိကိုယ်လည်းမဘွေးတော်ဘူးလေဝေဘုံနာဝေဘုံနာဘုံဘုံနာတင်းလာပြင်းလာပြီးပြီးတော့သူเจ้าမာလေးဟိုးကလိုက်တာသူဘာရတဆူလို့ဘုံဘုံကတော့ဝေဘုံနာအေးတော့ဖာသူပိသနေနာခေါ်ပြီးတော့ဘောလေးဘုံဘုံတရားနာလိုက်ဆန်းနဲ့ဘုံဘုံကခေါ်တယ်အေးဥွေဘုံကတော့အသုဘကူတော့ဆိုနာမည်ကြီးတယ်ကဲဥွေဘုံရဲ့တပြည့်တွေကိုမေးရအောင်ဘုံဘုံမိမဖြေမလားဖြေပါမယ်ခင်ဗျာကဲဒီစရလူအောင်အဲ့ဒီတော့လင်းမ80လောက်ဘုံလာပြင်ပြီးတော့သူတို့ရောက်သွားသူချောင်းတန်တေးချောင်းဘုံဘုံမင်းမယ်အဲ့ဒီတော့ဥွေဘုံကအသုဘကူတော်လေးအသုဘကူတော်နာမည်ကြီးတယ်ဒီနဲ့ထားအဲ့ဒီတော့ဥွေဘုံကအသုဘပြလို့အသုဘတွေမမြင်လားမြင်ပါတယ်ခင်ဗျာကောင်းပြီလို့အခုဒကမာလေးတွေလည်းအများကြီးပဲဒကမာလေးတွေတကားတော့အဲ့ဒီမသာအသုဘကြီးနဲ့ဘုံပြောက်နေဘူးလေဘုံဘုံမင်းဘလို့အိပ်ဘူးကြတယ်အသုဘကြီး
တယောက်ထဲနေအတုပါလူဒီကောင်ကြီးကဘလို့အိမ်ဘူးလေဆိုတော့မေးကြည့်အတုပါအိမ်ဘူးလားမေးဘူးဟုတ်တယ်ကမလေးကမေးဘူးပြဒီလိုဆရာအတုပါနာမည်ကြီးနေတာနော်ဥပဝေကလာလဲရှိလိုက်မိတယ်တယောက်မှမယူဘူးကဲဒါကြီးကအတုပါကြီးပဲနော်ဒီအထုံးတော်လေကိုကိုကြီးအတုပါကြီးတို့ရယ်အထုံးမှာတို့ရယ်မှန်ဘူးလေအမထုံးလေကိုကသူ့ပါရယ်ဒီအတုပါကြီးနဲ့အမြဲတမ်းနေဖုံးဖုံးလို့ဇေတာမစားကြီးနဲ့အမြဲနေရအဲ့ရတော့တရားတော်ဩအလောင်းစင်ကိုကကိုအိတ်နေလားအလောင်းစင်နဲ့ထဲစားတယ်ဒါကြီးအတုပါကြီးဖုံးဖုံးမှာအတုပါနဲ့ဘယ်လိုအိတ်ဘူးလဲဆိုတော့ဒီမှာမင်းလည်းတရားမှိတ်ဖုံးမှာဟုတ်ပါဘူးဒါကြီးကမိစ္ဆာဘုရားနာအတုပါကောအခုဒါကြီးတွေကလေအခုဒီမှာမတ်တက်နိုင်လို့မောင်တက်နိုင်လို့ကဝင်ဘူးလားနေရာယူပြီးတော့ငါမင်းမပဲရောက်ကြပဲလုပ်နေတာအခုတရားထုတ်တော့အမေသူကနာရီကျင်နေအောင်မယ်မောင်တက်နိုင်ရလေအေးမောင်တက်နိုင်ငါမင်းကငါယူကြည့်ပေါ်မှာမောင်တက်နိုင်လို့ပြီးတော့ငါနားနေတာပါကွာတဲ့ငါငွေတွေကဖောက်ပြန်လာတာနာရီကျင်နေမရှိဘူးတဲ့သူကမပြောတတ်လေဒီရုပ်ကပြောတတ်ရင်တော့ပြောဘူးနော်အဲ့ဒါပေါ်တော်ဝရှုစတဲ့နာရီကျင်နေပေါ်သူတတိထားရမယ်ဒီခံကွန်လို့ပြီးတော့ထားရအောင်နော်အဲ့ဒါကိုတို့နံပါတ်နှစ်စိတ်ကိုအကုန်ရှုလိုက်တော့နံပါတ်နှစ်စိတ်တွေအကုန်ပျောက်သွားရင်ဒါမင်းသောတာပန်နဲ့ဒီချင်းသရဂန်နဲ့ဒီချင်းအနာဂန်အဲ့ဒါနဲ့၄ချိန်တက်လိုက်ရင်နံပါတ်၁ရုပ်နဲ့ဖြစ်တော့ဒီရုပ်ကဥရင်းနာခြင်းလည်းမသိဘူးဟိုဘွားဒီဘွားရှိလားဟိုဘွားလိုလည်းမယူဒီဘွားလိုလည်းမယူဘူးဘာဖြစ်လို့လဲယူစရာမှမရှိပဲဒီကောင်ချုပ်သွားဒီကောင်ကယူမှာတန်နေဟိုဘွားရှိတယ်နောင်ဘွားရှိတယ်မယူဘူးလားအယူရအောင်မရှိတဲ့အတွက်ယူစရာမရှိတော့အခုဒီမှာလဲကြည့်အောင်ကွာပြန်ကြည့်လိုက်စမ်းဟိုဘောကမောင်သက်နိုင်လာတာလားဒီရုပ်ပေါ်မူလာရုပ်ပေါ်မူလာတော့နှစ်ကလေးလောက်မှမူလာနော်ဒီရုပ်ကအမေပဲမူလာဒီရုပ်ကမှတ်လို့သိလာတဲ့အစီအမမအစီမယူမှန်းအခုလက်ရှိသိနေအသိဉာဏ်တော့အသိတော်မူလာပြီမောင်သက်နိုင်ဒီရုပ်ကဘာမှမသိလို့ဒါလက်ပေါ်တဲ့အတိုင်းမရော့ပေါ်တဲ့ခြေရောက်ပေါ်ဘာနာကူမှာမသိတာရှိသေးလားအကုန်လုံးပြဉ္ညာလေးအုပ်ပလိုက်တာပရမတ်ဘုနာပတိယုတ်ကိုအုပ်ပလိုက်တာတော့ဝိပဿနာအားထုတ်တော့အဲ့ဒီမောင်သက်နိုင်ထားအော်တာပဲနာလိုက်တာကျင်လိုက်တာဟုတ်တယ်မလားအဲ့ဒီစိတ်တွေကိုသိကံခွန့်လို့စွန့်လို့ပြီးတော့ရှုလိုက်ရင်ဒီစိတ်တွေကတစ်စစ်စင်ပြုတ်သွားတယ်သောပပတိတော်ကလည်းငြိမ့်မယ်အဲနောက်ပြီးတော့ဥရှင်းနာခြင်းနဲ့ဒီဘောမှာလွတ်တာဒီဘောလွတ်တာဘုံဘုံမပြခြင်းဒီဘောမှာဥရှင်းနာခြင်းသိခြင်းဘုရားလည်းမမူရမနာရမစရာရောက်တော့တာ။အဲနာဝတိဒီရောက်သွားလို့။နော်။အဲ့ဒါကြောင့်မလို့ဒါလေးကိုသဘောပေါက်ရင်တော့ဒါတိအကျဉ်းစားလေးပုံပြရတယ်။သူ့နဲ့အစင်းမြင့်မြင့်ပြရရင်နားချုပ်သွား။နော်။အဲ့ဒါလို့ပြင်းနေ။ဒါမြင်ဘာပဲပေါ်ပေါ်ဒီသက်နိုင်ဆိုတဲ့အသည့်နဲ့ဒီတင်းနာပေါ်လေဒီမှာတင်းနာပါလား။မှန်ပါ။သူ့မှာတင်းနာပါရင်တင်းနာကိုဘာလို့ပါအောင်လဲ။အဲအသည့်ကမလို့ရှိပါမယ်။ကိုကျန်ဒီကျန်ပါလားသူ့မှာ။အာဟိုကြံဒီကြံဒီကောင်ကြတော့ပါလာအဲဟိုစဉ်းစားဒီစဉ်းစားဟိုရှုဒီရှုအဲရှုတဲ့စိတ်လည်းပယ်ပြမှာနော်ဘာပဲပေါ်ပေါ်ပေါ်တာကုန်ရှုမှာပဲဆိုပေါ်စေရုံနဲ့ပြည့်စုံပါဘူးပေါ်တာဘာသနာအကုန်ရှုမှာအခုပေါ်တာမှန်တယ်မင်းတို့အကုန်ပေါ့ပေါင်းပြီးတော့လေးလိုက်နေတာပဲတရားလို့ရှင်းတယ်တရေက6နေတော့ကိုယ်မှာတရေ6တော့မသိဘူးမင်းဒီရက်တရားလည်းခက်လိုက်တာမခက်ဘူးတရားမခက်ဘူးကိုကမသိလို့ခက်နော်မသိတာကဲ့နေတာပေါ့ဖြစ်တာကသူကအမှန်နေဖြစ်နေတာအဲ့ဒါအဲ့တော့ဒီနံပါတ်နဲ့စိတ်တွေကိုသူကပေါ်သမျှစိတ်တွေကိုရှုရမယ်ဒီနံပါတ်၁မှာဘလားဒီနံပါတ်၂ကြမှာညောင်းနေညာတယ်ခိုက်တယ်ကဲတယ်အချုပ်တယ်အေးတယ်ချမ်းသာတယ်စိတ်နဲ့နံပါတ်၂မှာဖြစ်တယ်ဒီမှာရှိတာရှိပါနံပါတ်၁ဒီရုပ်ကြီးမှာမရှိဘူးအဲ့စိတ်မှာ